Hello. မင်္ဂလာပါ ဝေဒကောင်းလို့แต่ตรงอ่ะเราเลยเนี่ยเลิกพี่แล้ว Ministry meeting นี่เลิกได้ and then and then but that's how you can go เนี่ยจะทําไม่รู้ Los Angeles มา San Francisco Bridge Bowl กามาวนี่ตัวยังคันซ้าเนี่ยได้ไวบ์ดิยาเนี่ยตัวจําไม่รู้ถั่วล่ะဖြစ်ပါတယ်ไอ้กิงตัวมันหลุดถั่วลายเนี่ยไลฟ์ฟรีไลท์อ่ะဖြစ်ပါတယ်။အမောင်းနေနေဘယ်လိုခံစားနေရလဲဆို Golden Gate Bridge ပေါ်မှာမောင်းနေလို့ခံစားရတယ်။ South Yan Gorgeous Weather ဝေဒအရန်ကောင်းပါတယ်။အတန်ကြားရပါတယ်လား။အခု hiking မသွားခင်နေတော့နေတော့စားရက်ဆူရှိကိုရန်ခိုက်လို့T0 ဆိုတာအဲ့ဒါအရန်ခိုက်လို့ sign force ပြီးတော့မှာထားတယ် T0 နှစ်ခုသွားပြီးတော့ pick up လုပ်ပါမယ် sushi row နှစ်ခု pick up လုပ်ပြီးတဲ့ခါကျရင်ကျွန်တော် hiking သွားပါမယ် weather is fucking fabulous ကောင်းတာမှာကောင်းနေတာပဲရမယ်အဲ့ဒါနဲ့ sushi row သွား pick up လုပ်ပြီးတော့ sushi row pick up လုပ်ပြီးတော့ hiking သွားပါမယ်အဲ့လိုပြောတာပါကားလေးတော့ကားလေးကနေလေးပြီးထွက်လာတယ်။ Oh my god ကောင်းလိုက်တာ။ကောင်းလို့ဆော်ပြီးတော့ဆန်ရီကိုဖွင့်ပြီးတော့မောင်းထလာတာ။ Golden Gate Bridge ပေါ်မှာမောင်းနေရတဲ့ weather ဟဲ့လမ်းနေတာပဲ။အခုက Sakura Blue မှာ sushi order တင်ထားလိုက်ပြီးတော့ဒီစီရိုးနဲ့ခုနကတင်ထားရဲအဲ့ဒါတော့ pick up လုပ်တာမနေ့ကစားအရန်စိုက်သွားလို့တီစီရိုးကိုအရန်ခိုက်သွားလို့သူ့ရိုးနာမည်တီရစီရဲလက်တတီနဲ့လက်တစီနဲ့နှစ်ခုဟိလက်တတီတကယ်ဆိုလက်တွေ့အော်ရေလက်တတီနဲ့လက်တစီနဲ့နှစ်ခုပဲအဲ့ဒီစီရိုးဆိုရာလေအားလေးကိုစိုက်လို့အားလေးကိုပါ pick up လုပ်နေပါတယ် pick up လုပ်နေပြီးတော့ then ကျွန်တော် hiking သွားပါမယ်အဲ့လမ်းမီတော့ပြောတာဖြစ်ပါတယ်ယူရီရှိလဲရှိရင်add လုပ်လိုက်ပါစကားပြောလို့ရအောင်။အော်ကိစ္စလေးတခုပြောစရာရှိသေးတယ်။တခုပြောပြစရာရှိသေးတယ်။အဲ့လေးကတော့အရေးကြီးတယ်။ဒီမှာတော့ live stream မှာပြောမှုဒါမဲ့အခုပြောလိုက်ပါမယ်။ If you guys are coming up so ပြောတာပါ။ဝေဒါလေးလမ်းနေတာပဲ။ဒီမှာ cave တခုကိုသွားမလို့ waterfall တခုကိုသွားမလို့ဒါပေမဲ့แม่เป็นจำมาตอรมเองลูกซ้อมเพลไลค์เดี๋ยวเนี่ยญาติใบมาตะเงินซ้อมเพลเนี่ยเชิงท่าတော့กะลงกะตอกะนี้นี่ဖြစ်တယ်นะนี่เออเนี่ยมาตอรมเองซ้อมเพลไลค์ပြီးတော့အခုကအကင်သွားဖို့ထွက်လာတာဖြစ်ပါတယ်ซูชิပစ်ကပ်ပြောနေပါတယ် exact weather ကောင်းတာပြောနေတယ် oh my god တကယ်ဟုတ်လေ Los Angeles San Francisco California ဘက်မှာ Golden Gate Bridge ပေါ်မှာ Golden GateRich ပေါ်မှာမောင်းနေရတဲ့အချိန်မှာတော့ပြန်လာနေတာပဲတကယ်တကယ်ဝေဒါရကောင်းမှာအဲ့ဒါ summary ကိုဖွင့်ပြီးတော့ခေါင်းကိုလျှော်ပြီးတော့အောင်းလေးလျှော်ထားတယ်အဲ conditioner ပါချထားတော့နေတော့ခေါင်းလည်းခေါင်းသေးတော့မယ် and then အခု sushi စားမယ် then hiking ကောင်းမှာဖြစ်ပါတယ်ဆွေနေသမီးနေကောင်းလားနားလေးနော်ဆရာဒီမှာပတ်ပြီးမယ်ตานิสุญญปุญญานี่ขึ้นมาซุลุดิหมอกติไปไล่ป่าบีเค้าเนี่ยฮัลโหลนี่ก้าวมาล่ะสวยเลยซูชิซ้าบ่าวซูชิตั้วอยู่นี่บ่าเร
တမီးငါကတွေ့လာဘူးတွေအများကြီးပဲရောက်လာပြီပျော်စရာကြီးရောတွေ့လိုက်လားတင်ထားတဲ့ပုံစံနဲ့အားကင်းတော့ရင်တောက်တဲ့ရေဘူးဖြစ်ပါတယ်လာနေလာလာနာမှာတမီးဒီနေ့လူဝေပြမှာဟိုဟာ weather တကယ်ကိုလေ golden gate bridge ပေါ်မှာမောင်းတဲ့အတိုင်းပဲကော့ပြန်လန်ဆင်းနေတာနေအဲမနေ့က meeting new jersey နဲ့ new york မှာရှေ့ ministry တဲ့ meeting လောက် facebook မှာ posting တင်ပြီးတဲ့ခါကျတော့ query နဲ့ပြင်ခဏထွက်ပြီးတော့ပထမတော့ဒီ hiking တော့သူတို့ခေါ်လာလို့နောက်ကျတော့ကိုတယောက်တည်းသချင်းနားထောင်ကြရည်လည်းရှိတော့လေ uk ကနေတကယ်ချင်းနဲ့သချင်းနေပို့ထားတယ်အဲ့ဒါလေးနားထောင်ကြတော့ ਨੇတို့အမြဲတမ်းသင်းရပြီဆိုရင်ဟိုအောင်သွားတာပဲ hiking သွားပြီးတော့ hiking ထဲမှာ headphone နဲ့ချပြီးတော့နားထောင်တော့အဲ့ဒါနားထောင်ပြီး vibration တက်တော့အမြဲလူကြီးစားဖြစ်ပါတယ် Pleaser Ram နေကောင်းမှလားကျွန်တော်နာမည်ခေါ်တာ spelling မဟုတ်ရင်ခွန်း pronunciation မဟုတ်ရင် forgive me ပါကျွန်တော်မသိလို့ပါ Pleaser Ram လို့ထင်တာ hey Pleaser Ram PHAY ကျွန်တော်မလုပ်နေလဲဆိုတော့ဆူရှိသွားပြီး pick up လုပ်နေပါတယ်ကျွန်တော်မနေ့ကစားတဲ့ဆူရှိဆိုင်မှာအဲ့ဒီဟိုဟာ TZ Rose ဆိုတာကိုကျွန်တော်အရင်ကြိုက်သွားလို့အဲ့ဒါဒီနေ့ထပ်ပြီးတော့မာထားပြီးတော့ pick up လုပ်နေတာဖြစ်ပါတယ်ဆူရှိစားပြီးရင်ကျွန်တော် hiking သွားမှာဖြစ်ပါတယ် hiking သွားရင်ပုံလေးတွေ scenery ပုံလေးတွေအတင်ပေးလိုက်မှာဖြစ်ပါတယ်ဆူတောင်းပေးပါဘာလို့ဆူတောင်းပေးရမလဲဆိုရင်ဒီ October မှာလုပ်မဲ့အလှကြီးအကုန်လုံးအဆင်ပြေဖို့အတွက်ဆူတောင်းပေးပါNovember မှာလုပ်မယ်တွေ့ရမွေးနေ့မှာလုပ်မယ်အလူကြီးအကောင်လုံးအဆင်ပြေဖို့အတွက်ဆုတောင်းပေးပါ and then 2025မှာတို့ဘုရားသခင်ဆက်မှာတောင်းတာတဲ့ဆုကြီးကြီးတစ်ခုရှိတယ်အဲ့ဆုကိုဘုရားသခင်ပေးတယ်ဆိုရင် it will be the most amazing year of my life 2025ကဘာသာအဲ့ဒါကြီးကဘုရားသခင်ပေးမှရမယ်ဟာပေါ့နော်ဘုရားသခင်ပေးဖို့2025မှာလုပ်ခြင်းတဲ့ဆုအကြီးတစ်ခုတောင်းတာတယ်အဲ့ခါကြီးရဖို့အတွက်ကိုဆုတောင်းပေးပါ that is extremely important for me အရင်လည်းလုပ်ခြင်းနဲ့အရင်လည်းလာခြင်းနဲ့အရင်လည်းဖြစ်ခြင်းနဲ့အားကြီးရောDo please pray for me. ကားလမ်းမှာလူတွေရက်နေတဲ့ပုံစံတွေအကောင်လုံးအချိုးသိမ့်မပြေဘူးဗော။လူတွေက Saturday ရောခြောက်နေဟောင်းထော်လောက်ကလန့်လုပ်ပြီးလို့ရယ်။ဒါကလူတွေက။သမီးတွေ့လိုက်လားဆွေလေးတပုတ်နေ။အဲ့ဒီလှုပ်ပေးတဲ့မခင်ပပကျော်ဆိုတာဆရာတို့တကယ်ဟိုအရင်ဆရာလည်းသူအမလို့ခင်တယ်သူကလည်းဆရာမလို့တရားလို့ခင်တယ်မပါပါပြောလဲဆိုတဲ့ခါကျတော့အစ်တတွေလှုပ်ပေးမယ်အဖိုးတွေဖားတွေလှူတဲ့တကြမလို့ဆိုရင်စေရနာထားပြီးတော့မခင်ဘဘကျော်ကစေးတိုက်ပိုင်ရှင်အုံနာကအစ်တကိုအစ်တကြီးမှတကယ်အစ်တကြီးတွေကိုလှုပ်ပေးတာဘူး2000လောက်အစ်တတွေပဲလှုပ်ပေးတာအဲ့ဒါမခင်ဘဘကျော်မမကိုလည်းကျေးဇူးအများကြီးတင်ပါတယ်ဒီမှာဝင်လှုပ်ပေးတဲ့လူတိုင်းကိုကျေးဇူးတင်ပါတယ်လို့ပြောတာပါနာနေကျွန်တော်ဆူရှိရပါပြီမိတို့ပြပြကြတခုရှိသေးတယ်ဆွေလင်းသမီးရှိသေးလားတူတူတူမလည်းပြန်ကြရေအလူအတွက်အရန်ပီတိဖြစ်ရပါတယ်တမီးရေအဲ့ဒါလေးဆရာပြပြမယ်သီလားအလောက်တောင်စင်းရင်းနေတဲ့အဖိုးတွေအဖွားတွေလှူတာတောင်မှလေမြင်းစရာစိတ်တွေနဲ့ဆောက်တင်းတုတ်တဲ့တအုပ်ကြီးရှိရင်အန်အော်ရောအဲ့ဒါတုတ်ပြီးတော့လောသူတို့တုတ်ပြီးတော့တရက်ပဲကြာသေးတယ်တရက်ပဲ within 24 hours အခုကလေဂျူလီယန်ဘာလို့လုပ် 24 hours ပဲဒီလားအဲစကားကိုထွက်အဲ့ဒါငယ်ချင်းနေပြောလို့နင်းကိုစော်ကားကြီးလေ24နာရီတွေပဲခံရတယ်နင်းကို respect ရှိကြီးလေ24နာရီတွေ blessing ခံစားရတယ်နင်းကတရားရောက်ကို390ပေးကြီးလေ380တန်း platinum တွေရတယ်24နာရီတွေအားလုံးကလေ everything is happening within 24 hours အလိုရဖြစ်နေရဟဲ့ဒီလားသမီး that's a real lifeconversation ဒီလို conversation လေးပြောဖို့လိုတယ်တရားဟောတာတရားဆိုင်ဒီလို conversation လေးလည်းလုပ်ဖို့လိုတယ်နားလေတော့ဒီဘက်နားလေကားရရအလွန်အမင်းကြက်တော့ဒေတာอืม
ဲ့နောက်ကပါတယ်ဆိုရင်ဟိုနေ့ကတော့တီးတာဒါလေးဖိုးကြီးစင်းနေနော်ပြီးပြန်မှာဖိုးရလှုပ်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 ဖြည်းဖြည်းဖြည်းနဲ့စင်းနေတော့နားလေးဆောင်ပေးပါနော်ဆိုင်နေကိုတော်ပြီးတော့ကျွန်တော်သူရှိသွားယူပါဦးမယ်အော်ဘဝနဲ့ခေါ်ပါလို့ရတယ်နော်ဖုန်းဘုံဆက်ကျွန်တော်ဘူးဖုန်းလိုက်တော့လိုက်တော့မယ်ဆိုင်နေဆာကူရာဘလူးဆိုရယ်ဆိုင်နေကိုလိုက်ခဲ့ပေးပါဆိုင်နေကိုအင်းဒီမှာသွားပြီးတော့ဝင်လိုက်ပါမယ်ခဲ့ပါဆိုင်ကြည့်လား Do you want to look အဲ့ဒါပဲ Sakura Blue ဆိုတာအိမ်မှာလာဝဲတာအရန်ကောင်းနေနားလေးကြိုင်ထားပါနော်တတတเนี่ยซาไล่อ่ะไอ้ TC Bro ဆိုတာလေအရန်ကောင်းတာပဲစိုက်လို့လာပဲอ่ะအပိုင်းတော့မပြတော့ဘာမိတော်တော်လေးဝတ်ထားတော့ it's too easy လေမပြတော့ဒါလေးတော့စိုက်နေဝင်လိုက်အောင်အဆိုင်မှာ and mustard not salad ဒါဆောင်ပြီနော်ကကူကနော်ကောင်းတယ်ခင်ဗျာခင်ဗျာဟာကြိုက်လို့မှားထားတယ်မှားထားတယ်တိုက်ရယ်ဟုတ်ဖုန်းထဲမှာလိုက်ပေးလိုက်တော့မယ်ဟုတ်နေကောင်းဟာမတော်ဘူးသွားရမယ် yeah carry on yeah no just I'm getting some little sauces ခဏလေးကင်ထားပါနော် I like all the new it's good ကိုယ်ရေဘလောက်ပေးရမလဲတိုင်းမေးယူပါ။ဟုတ်တယ်။ဘာလို့ထိုင်မလဲနော်။ခဏနေ။ဟုတ်။ပပါလေးမနေရပါ။တီစီရိုးလား။ဟုတ်တယ်။နှစ်ခုမှထားတယ်။နှစ်ခုတော့မခံဘူး။အာလာပြီးတော့တွေ့လား။ချင်းချင်းချင်းလက်ငင်းကိုလာတာနော်။မခံတော့။ဆိုင်ရရဲကို။ Thank you very much. Thank you. အဲ့တော့ပတူလေးဆိုရင်အဲ့ဒါပဲ။ရမ်းချော်တော့ရမ်းချမ်းသာတော့ပြစ်ပေးမယ်နော်အဲအရင်ဒါလူဝီဘေးရဲ့ပြုံးမြင့်တဲ့ဖုန်းကိုတေးစားဆိုတာအရင်လဲချော်တယ်အရင်လဲစိတ်တဘောတာကောင်းတယ်ဖျားတရားလဲရမ်းလုပ်တယ် Thank you ကိုဟုတ်ပြီးနေလာပြီချင်တယ်တော့ဒီမှာကြောက်နေပြီ Thank you ကိုကျွန်တော်တွေ့မယ်နော်ဟုတ်တရားကိုတာ bye thanks okay ตังลีซ่องมาเมียก้าชิเปลี่ยนนี่บาบิคณาลีมาဒီဘက်ကဖိုးကြီးဖိုင်းကြီးနည်းနည်းညာတော့ကိုယ့်ရဲ့ rate တွေ acceleration တွေကိုရှော့မရတယ်မရှော့လို့မရပါတော့တက်လိုက်ပါဦးမယ်အေးဟုတ်တယ်တောင်းနေစုတွေကလည်းမြန်ပြေးမရမယ်လှုပ်ချင်တာတွေကရမ်းများနေခုနကကိုတေစာတွေ့လိုက်လားအေးစိတ်ပေါ်တာကောင်းတယ်လူတွေဘာမှလည်းရမ်းကူညီရယ်ဖျားတရားလည်းရမ်းလှုပ်တယ်လူတွေဘယ်မျိုးရဲ့မျိုးမြင်တဲ့ဖန်အဲ့ဒါလည်းမီရောမင်းစပ်ပြလိုက်တာလေးပါနော်ကောင်းရောက်ပါပြီဘယ်တော့မှမခံနိုင်ဘူးစားကြလို့တရုံစားပြစေကြောရည်နေကောင်းလာသမီး
Guru Blue to order DZ Roll. Yes. ကျွန်တော်ခဏလေး live လုပ်နေတဲ့အချိန်မှာအဲ့လိုပဲမခံနိုင်ဘူးစားခြင်းစိတ်တွေအရင်ဖြစ်လာတဲ့တူတာမလို့ဝင်စားလိုက်ပါပြီ။ကိုဒီစားဆိုင်ကနေပြီးတော့ DZ Roll နှစ် roll ပေါ့နော်နှစ် order မှာခဲ့တယ်။ဝင်ယူလိုက်ပါပြီ။ကျွန်တော်လုပ်ထားတယ်။မနေ့ကလုပ်ပေးရလေစိုင်းလုံးလို့အရန်တော်မှရိုက်လို့မရဘူးပဲ။တော်မှရိုက်လို့မရဘူး။ဘာဖြစ်လို့လဲဆိုတော့ camera live ကိုတုံးနေတဲ့တစားမျိုးစားပါအောင်မြင်ရလားမြင်ရလား။ဟိတ်မြင်ရလား။ကြားလေအမှန်က hiking ရောက်တဲ့ခါကျတော့မှစားမလို့ဒါပေမဲ့ဘယ်လိုမှမခံနိုင်တော့စားမြင်လား။ Carol မြင်ရလားမြင်ရလား။အေးဒါညောင်ညာပေးမယ်။ Okay okay ဒီခါလေးညောင်ညာပေးလိုက်မယ်။Louisville မှာ sushi ဆိုင်ကောင်းတဲ့ဆိုင်ကြီးတွေရှိတယ်ဒါပေမဲ့ Sakura Blue ကို highly recommend လုပ်တယ်ကိုအတိတွေမလို့ recommend လုပ်တာထက်ကိုတိမလို့ recommend လုပ်တာပါတယ်ဒါပေမဲ့ recommend လုပ်တာကဘာလဲဆိုရင်သူတို့ဆိုင်မှာသုံးတဲ့ product တွေက quality product တွေ ingredients တွေအကုန်လုံးအဲ့ဒါတွေက ingredients တွေက quality product တွေဖြစ်ကြောင်းတို့ recommend လုပ်ပါတယ် live tree ကနေလဲ Sakura Blue အတွက်ကိုတခါလေးညွှန်ညာပေးသွားပါတယ် Louisville ကိုကြံမြောက်လူတွေရောက်လာတယ်ဆိုရင်ကျေးဇူးပြုရဲ့ Sakura Blue ဆိုင်မှာ sushi စားပေးဖို့အတွက် request လုပ်ပါတယ်။ဘာဖြစ်လို့ဆိုတော့ quality product တွေဖြစ်ပါတယ်။တုံးတုံးဆိုရင်နစ်နေတာပါပဲ။ And then another thing ကကိုဗမာချင်းချင်းဆိုတော့ဗမာချင်းချင်းဆိုင်ကိုအားပေးဖို့အတွက်လည်း request လုပ်ပါတယ်။ Carol မြင်ရလား။လော်စင်စားခြင်းလို့စားလိုက်သူ့ sushi တွေကလည်းအတုံးကြီးရလေ။တုံးကြီးကသုံးလက်မှပတ်လည်ကြီးတွေလန်နေတာပဲ။ sushi ဆိုင်နဲ့ live လုပ်နေတာဖြစ်ပါတယ်။嗯好了。Oh my God. 比卡。比卡。ကချောချောပါပဲဘယ်လိုတို့တိုက်တော့မယ်သူကြည့်ပြီးတော့သူလည်းစားနေတယ်လာညူမစားမကျွင်းနဲ့ sharing is caring ကိုခင်တဲ့လူတွေကိုမသိတဲ့ဒီဇိုင်းတွေမပါဘူးဒါပဲအញ្ញံကောင်Oh my god. Again, အားလုံးကိုပြောပြစေဒီခါလေးကြော်ညာပေးလိုက်မယ်နော်။ Louisville ရပြီ။ Sakura Blue ဆို SAKURA Sakura Blue Carol ကောင်းလိုက်တာပြောမနေနဲ့ဒီလား။ညလို့ချိန်ကတကယ်တွေ့ရင်ကျွန်တော်တကယ်တကယ် Last year တော့မှလည်းတကယ်တင်းနေလာတယ်။တောက်ကြနေမှလာတယ် weekend မှနေတယ်။Monday ကိုလုတ်ပြရမဆိုအေးပေါ့လို့ Monday မနေ့စနေညသူပြန်သွားတယ်6:00တရားနေလာတာဘာမှမတွေ့ဒီ Sakura Blue ကပဲ sushi တွေပဲတွေ့တာ sushi တွေ့ရင်တို့ကအမြင်နဲ့ sushi သွားစားရရဆိုရင် sushi ပဲတို့ကစားတယ်တို့ကဟိုမစားဘူးထမင်းစော်တွေပါမစားဘူးမြင်ပဲလို့ပဲကောင်းလိုက်တာရမယ်ဒီကကောင်းလိုက်ဒီ Sakura Blue မှာတို့အကြိုက်ဆုံးတို့က CC Road Capital G နဲ့ Capital C နဲ့ AOL Road အဲ့လိုရန်ဆိုင်ဒါမနေရတဲ့ဆိုင်တော်သေးတော့မယ်အဲ့မနေရတဲ့ဆောင်းနေတဲ့ဆုံးဖြတ်ချက်ကတခါလေးထားပြီအဲ့တော့လာစားတာဖြစ်ပါတယ်ဆိုတော့ကဲမင်းများတခြားလူတွေအကုန်လုံး Louisville ရောက်ခဲ့ရင်တို့ရှိုလဲလာရင်တို့ရှိုလဲစားရင်တော့သေးတာတော့Sakura Blue မှာ sushi တွေ့မယ်အဲလုံးဝသေးတယ် sushi ကလည်းဒီ DZ Roll ဆိုတဲ့မျိုးစားပဲတို့တွေ့မှာဖြစ်ပါတယ်အဲ့လမ်းမပြောတာပါအခုစားနေတယ်စားနေရပြီးသွားပြီးရင်
ကျွန်တော် hiking သွားမှာဖြစ်ပါတယ်အမေဒါ hiking ကြမှာသာမှာတော်ရင်မခံနိုင်တော့ဘူးတအားညနေပိုင်းတိစားနေပြီနော်ဆိုင်ထဲမှာတွေ့လိုက်တာဆိုတာကုတေစာဆိုတာလူဝေးမြွေမြွေမြင်နေဖယ်အရန် very down to earth အရန်တော်ရယ်အရန်တော်ရယ်လူစိတ်တလည်းအရန်ကောင်းတယ်ဖျားတရားလည်းအရန်ကောင်းချမ်းတယ် Buddhist အမျိုးသမီးတွေထပ်ပို့ပြီးတော့ဖျားတရားလုံနိုင်တယ်အရန်တော်ရယ်အဲဘလောက်တိုင်လဲဆိုမြင်နေတာမနော hiking တော့နေနေလို့မလို့ဒါပေမဲ့မတက်နိုင်တော့ဘလို့မခံနိုင်သမီးရဲ့ Jennifer တဲ့နင်တို့ California လာရေလေဒီဆိုင်မှာဆရာကြွေးမဲ့သမီးတော့မင်းသမီးရဲ့ဒီဟာစားပြီလေဘာမစားကျင်တော့အေးအေးဒီစီဘရိုးဆိုရဲဟာငင်းငါအရင်တိုင်းစားပြီးရင်အမလီသမီးဂျန်နီဖာသက်ညီတို့နောက်လာလာရှိလာတဲ့ခါကျရင်ငါဒီစားအနေနဲ့တော့ရှေ့တကယ်ကြွမမနေ့ကမှစားပြစ်တာကြိုက်လို့မနေ့ကစားပြစ်တယ်နော်ကြိုက်လို့ဒီနေ့တော့ပြန်ဝယ်ပြီးစားတာပထမဟိုမှာခိုင်ကင်မှာစားလို့မခံနိုင်တော့မရတော့အရင်မိမရနေနော်ဘူရီအတောင်းနေတော့ကြာမှာတော်ရလားစီးတာနရူမှာဆောင်းရကြိုက်လိုက်တာသေးတော့မိတ်ဒီစီဘယ်ရောအမေဖြုတ်ဦးစိမ်မှာမနေ့ကလေမနေ့ကစားပြီးရလာပြန်စားမယ်လို့ဆုံးဖြတ်ထားတာအရန်ဘလို့မခံနိုင်ကားဝယ်ရတော့ဘလို့ပထမ hiking တော့ရနေတဲ့ဟိုလည်းပြီးကားဝယ်ရတော့မခံနိုင်တော့ဘယ်သူရှိပါလဲဖင်ရတယ်နော်နောက်ထပ်5မိနစ်7မိနစ်ဆိုရောက်ပြီနေရောက်တော့မှာလားနေရောက်တယ်တောင်းတောင်းနေနေနေရောက်တော့မယ်နောက်ထပ်5မိနစ်7မိနစ်ဆိုဘယ်မှာ9မိနစ်7မိနစ်ဆိုရောက်ပြီဒီဘက်မှာစားနေရအဲ့လိုလိုအော်တမီးကောင်းလားဆိုတော့မင်းကဒါစားပြီးပြီဒီနေ့ကြိုက်လို့လာဝယ်ပြန်စားတာအရင်တို့တောင်းရင်းရလေကြီးကြီးပဲ
နေရာမိုက်တာအော်သမီးတို့ပြောပြကြရှိသေးတယ်အလူနဲ့ပတ်သက်ပြီးအမေခိုင်းပြမယ်ခိုင်းပြမယ်ခဏနေခိုင်းခိုင်းအဖရလည်းသီလားဘာဘာရင်မင်းသက်ဒေါက်တာရင်မင်းသက်ဘာဘရန်လည်းသီတာပြောမြင်မယ်မြင်မယ်ခိုင်းပြလိုက်တယ်အပေးစိုက်တာဘာဘရီဘာဘရီဖရိမ်ကပါရာလုံးလည်းမဟုတ်ဘူး Gucci လုံးလည်းမဟုတ်ဘူး Burberry English brand အင်္ဂလိပ်မှာတော့ Burberry store နဲ့ဆရာအိမ်နဲ့ဆိုမိနစ်20ပဲ Burberry ကိုအရန်ကြိုက်တာအရန်ကိုကြိုက်တာဘာဖြစ်လို့သူ English brand သူရဲ့ frame ကြားတဲ့ပုံစံတွေအကုန်လုံးက English တွေရဲ့မျက်နှာ features နဲ့လုပ်ထားတာ Burberry က English Burberry လည်းကြိုက်တယ်အ Burberry ကြိုက်ဆုံးပဲတိုက်ပါလေရှားဟာလေပါရမစသမီးရေနေကောင်းလားဒီမှာအငတ်ပြီးဒုက္ခတွေဖြစ်နေအရင်စားလို့စားနေလို့မရတော့ဒီနေ့တင်နေလောက်တိုင်းလောက်တိုင်း9မိနစ်လောက်ခုနှစ်မိနစ်ကနေ10မိနစ်လို့ရောက်ပြီအခုဆို9မိနစ်ပေါ့ရောက်ပြီဒီမှာဆူရှိအောင်နေတော့ဆူရှိသားပြီးဟိုက်ကင်းသွားမလို့โอเคเสียยังไม่ได้โอ้ပြောမနေနဲ့ Burberry Burberry ဘာလို့ကြည့်လဲ America glasses တွေက normally ရတယ် lens size သေးတယ်အထက် lens size သေးတော့ကိုယ်မျက်နှာကြည့်ပြီး lens ကသေးသေးလေးဖြစ်နေအဲ့ဒါကြောင့် England ကဟာတွေပဲပေါ့ Burberry က England ကဟာတယ် England ကဟာတွေကဒီဆရာရဲ့ lens size ဆိုရင် lens ရဲ့ size ကပေါ့เนาะအထက်မှာဒီ lens lens သေးတယ်ဟုတ်ဒီအထက်ဟာအဲ့ lens size ကဆရာဒီမှာ normally ကเนี่ยยังเตยတော့51 52 53 54 55 millimeter มาตัวเอาวิดดิเสียหาวิดดิหาริกองลงก็57 to 59 57 to 61 อะล่ะไซจ่ารมะยังนี่โหลกาวนะติ๊ดๆเลยสรเอาจิลงกาวญณายางงี้ปုံโหลผิดไปတော့เลยญแมนยาเตยนี่เนาะจิลงกาวตะมี้นี่กาวเนี่ยเอ๊ะကောင်းလိုက်တာအရင်မှပဲသေတော့မယ်ဟင်ဘောလိုက်ပြောနေနဲ့ဟုတ်ကားထဲမှာချခဲ့ရမှာဆိုလို့ဘက်ကလည်း on ထားတာလေမင်းစင်အဲ့ဒါနဲ့ဖုန်းအထည်ကိုယူသွားပြီးတော့အဲ့ဒါဝယ်နေတဲ့အချိန်မှာဆိုင်ပန်ရှင်ကိုရဲ့အကိုတယောက်ရန်ချေးရတဲ့ကိုဒီဇာနဲ့တွေ့လိုက်တယ်အရင်ပြောတာပဲနောက်တွေ့လိုက်တာအဲ့ဒါကိုဒီဇာဆိုတာဆိုင်ပန်ရှင်လုံးဝမထင်တာကိုဒီဇာနဲ့တွေ့မယ်လို့အမှတ်တရဖြစ်သွားတယ်အကိုကအရင်စိတ်တော်ရင်ကောင်းတယ်သူဆိုင်ကိုကြောင်ညာပေးတာဒီနေ့ဖြစ်သွားတယ်မနေ့ကလာစားဒီနေ့ကြောင်ညာပေးမနေ့ကလာစားတယ်မနေ့ကလည်း၃နေရာမှာ review ရေးပေးလိုက်တယ် Sakura Blue ကိုဒီနေ့လည်းလာပြန်စားတယ်။လာပြန်စားနေတဲ့ live flow နေနဲ့ကားထဲမှာဖုန်းကိုမထားခဲ့ခြင်းဆိုပြီးယူသွားရင်းနဲ့ဆိုင်ကိုလည်းအထက်ကနေပြီးတော့အပအဝမှာရန်နေရင်းနဲ့ပစ္စည်းယူနေရင်းနဲ့ပြလိုက်ရတယ်။ဆိုင်ပိုင်ရှင်ကိုလည်း introduce လုပ်ပေးလိုက်ပါတယ်။ကုတေစားပါ။တခြားစိတ်ကားနေလူတွေလာတယ်ဆိုရင်ကျေးဇူးပြု၍ Sakura Blue မှာစားပေးပါ။နေရာကောင်းပါတယ်။တကယ်ကောင်းတယ်။ quality product တွေပဲသုံးတာ။ဟုတ်တယ်ဒီကမြန်မာဆိုင်ကလုံးဝအဆင်မပြေဘူးတကယ်မပြေတာတကယ်မပြေဘူးအမေရိကန်မှာပစ္စည်းဝယ်ရတော်တော်စိတ်ညစ်နေပြီကိုဗစ်ပြီးတဲ့နောက်ပိုင်းတည်းကဟဲ့ဦးစင်ပြေတာ
ပေပရီကိုရမ်းစိုက်ပါတယ်ဆရာတငယ်တည်းရောက်နေပြီသူတို့ကရောက်နေကိုကဆူရှိနေဟယ်လေအတမီကိုပြောကြရှိသေးတယ်။နောက်လို့ဒီတော့ပါအောင်ဒီမာလေးဈေးဝယ်တဲ့လူကစူပါမားကတ်မောအနာမှာမှာကားကိုရက်ပေးရတယ်ဆိုရင်ဟာဒီစိတ်ရောကအရင်ကြီးတယ်ကားပါကင်ကစူပါမားကတ်မောနာမှာထိုးရင်ကားထဲမှာတယောက်နဲ့ကြောက်တတ်ကြတယ်တို့ဒီမာလေးဈေးလာဝင်အဲ့လိုမျိုးအသက်ထွက်တော့မယ်ဆိုရင်ပြပြပြရုပ်တွေတွေ့တယ်ကားပေါ်ဆင်းတော့ဆိုတာပြောချင်တာလည်းနည်းနည်းပဲလို့တယ်ပြီးရင်လေအကောင်လုံးက shopping center ဝင်အပေါ်ကနေကိုက်ရက်တင်နေရမှာမထိုးရင်ပဲကဘာပြတ်တော့မလို့လဲဆိုတော့တွေးခေါ်ရနေကောင်လုံးတို့ဆို away မှာထိုးတော့ away မှာထိုးတော့ကားနေတခါကြတော့အေးစစ်စစ်လေးထိုးလို့ရတယ်ချိန်လေးထိုးလို့ရတယ်သူတို့ကဒီမှာထိုးရင်နားလေးဆောင်ပြီးပါဆက်လို့ဟောင်းလာမှုစီမှာပြပြစရာတခုရှိတယ်။ကျော်စိုးဟန် join လုပ်လိုက်ပါပြောစရာရှိတယ်။ကျော်စိုးတက်လာကျော်စိုးနဲ့ပြောရမယ်။ Happy birthday လဲနှုတ်ဆက်ရင်ပေါ့ကျော်စိုး။ Oh my god တကယ်စနေရောက်နေပြီကိုကြီးပါတော့။ကျော်စိုးဟန် add လိုက်ပါကျောက်ဆောင်အဲ့လိုပေးနေတယ်နော်။ရန်ကုန်မှာထုံးစံတိုင်းမဲ့ VPN နဲ့ကြာနေရန်ခက်တယ်။ဒါပေမဲ့အဲ့လိုပေးနေ။ Hello ဖြူးမှုစိတ်မ Hello ။ကျောက်ဆောင်အဲ့လိုထားတယ်ကျောက်ဆောင် screen မှာ adding နဲ့ပေါ်နေ။မပြည့်လူမလို့ယူစားပေးပြီးအပ်တာ No answer live from guest okay တော်ဆုံးမှာမရဘူး။အော်ဝင်လာပြီဝင်လာပြီ။ Hello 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 အလားတရားရင်အဲ့ဒီမှာရောအလားတရားရင်လည်းအိတ်ခံဒီမှာရော Happy birthday ပါ။မင်္ဂလာပါ။မင်္ဂလာပါ Happy birthday နှုတ်ဆက်ချင်လို့တော်ပဲနှုတ်ဆက်လိုက်ရပြီ in person Happy birthday ပါချိုချော်ဆို Thank youကျူပါဆရာကျေးဇူးပါယောက်ျားလေးကိုဘယ်ဘက်တယောက်ညာဘက်တယောက်ခြေနောက်ထဲမှာ3ယောက်တွေ့နိုင်ပါစေဘ
ဒါရေးတော်ပဲဒါ live တက်လာနေပြောဒါနဲ့ conversation ပြောလို့ရပါပြီမွေးနေ့အတွက်ကိုရေုံသုံးနှုတ်ဆက်ပါတယ် first of all ဆရာနဲ့ဒီလိုမျိုးမျက်နှာချင်းသားလေးတွေ့ပြီးတော့ဒါရေးမွေးနေ့အတွက်ကိုနှုတ်ဆက်လိုက်တယ် happy birthday ပါအခုကဆရာ sushi စားပြီးတော့ hiking တောင်းဖို့အဲ့ဒါတကယ်တည်းရအောင်နေပြီကွာ sushi ဆိုင်မှာစားရတယ်ပထမ sushi ဝယ်ပါဘာမှစားမဒါပေမဲ့ဆရာ hiking ပြီးသွားရင်နောက်တစ်ဆိုင်မှာတော့စားဖို့လုပ်ထားတယ်ကိုကအဲ့ sushi ကိုမနေ့ရက်စားချင်နေတာအဲ့ဒါနဲ့လာပြီးတော့ဝယ်လိုက်တာဖြစ်ပါတယ်စနေနေ့မှာဘလို့ဖြစ်လို့လူပြေးပြီးမှကားရီအလောက်ကများပြီးပိတ်နေရတာလေအကုန်လုံးထွက်ကြရတယ်ဒီပါရီဒီနေ့ကဝက်သားကောင်းတာလေဒါရီမသိလေဆန်ဖရန်စစ္စကို Golden Gate Bridge ပေါ်မှာငောင်းနေရတဲ့အချိန်မှာကော့ပြန်လန်နေတာပဲအဲ့ဒါနဲ့ကိုလည်း live လေးကိုပြင်မဲလို့ဆုံးဖြတ်ပြီးတော့ပြန်လိုက်တာဖြစ်ပါတယ်ခဏလေးနော်ဒါရီဟုတ်ဟုတ်ကဲပြောပြစရာရှိသေးတယ်နားထောင်အဲ့ဒါလေကျော်စုံကလည်းအခုပြောမယ့် conversation ကိုကျေးဇူးတွေခေါင်းထဲမှာမှတ်ထားပြပါနော်ဒီမှာအရေးကြီးတဲ့ point တွေပြောရမယ်အဲ့ဒါတွေကမှတ်ရတယ်မှတ်လို့မရဘူး KB ya guy what do you want to do okay အဲ့ဒါပါလဲဆိုတဲ့အခါကျတော့ဆရာအခုအလူလုပ်တဲ့အခါမှာမာသာသနာဗမာသာသနာရဲ့ဆရာတွေပေါ့နော်ဆရာတွေရောဆရာမတွေကလည်းဖိနေကိုစောင့်နေတာပဲ copy လမ်းနေအောင်ပဲအဲ့ဒါမင်းတို့ရင်မသိနော်ဖိနေကိုဘာဖြစ်လို့စောင့်လဲဆိုတဲ့ခါကျတော့သူတို့ရဲ့ live မှာဆရာလိုမျိုး blessing သူတို့မရဘူးတကယ်တည်းသူတို့ကိုလူလို့ရတယ်ဆိုရင်အခွင့်သူတို့မှာမရဘူးချပြလို့ရတယ်ဆိုရင်အခွင့်သူတို့မှာမရှိဘူးဘာဖြစ်လို့လဲဆိုတော့သူတို့ကပတ်စံနေအကုန်လုံးလိန်ထားတာကိုထားတာလေဆိုတော့ပတ်စံနေလိန်ထားတဲ့တကြောင်မလို့လူလို့လည်းမရဘူးချပြလို့လည်းမရဘူးဆိုတော့ဂျူလီယန်နဲ့ရှယ်အလှူတစ်ခါလှုပ်ပြီးတရားဟောအလှူလှုပ်ပြီးလည်းမြန်မြန်တရားဟောတယ်အလှူလှုပ်တယ်တရားဟောတယ်အလှူပုံတွေတက်လာတယ်ဆိုရင် main point ဘာလဲဆို Julian Lecher လူတခါလောက်ကြီး question Julian Lecher လူတခါလောက်ကြီးဟိုဘက်မှာမာသာသနာရေးမှာဘာဖြစ်လဲ ANS answer wow turn like ဝကြမ်းများဖြစ်သွားတယ်အစိမ့် wow အစိမ့်ကို turn like wow အစိမ့်အလုံးကို turn like ဝကြမ်းများဖြစ်သွားအဲ့ဝကြမ်းများလည်းဂျင်ဘက်ကိုရိုက်တာအဲ့ဒါဘာဖြစ်လို့လဲဆိုတော့သူတို့ကိုလေအဲ့လိုမျိုးသူတို့ကလှူလို့ဆရာလိုမျိုးသူတို့လှူလို့မရဘူး။ဘာလို့လှူလို့မရတာလဲဆိုတာမကောင်းပြောတာမဟုတ်သိတော့ဆရာကိုပြပြ။ဒီဖျားဒင်းနေဆိုတာသိဖို့အတွက်ကိုပြောတာသူတို့ဆောက်ရေးပါလို့ပြောတာမဟုတ်ဘူး။တင်ပေးနေတာအမောခံပြီးတော့တင်ပေးတာအဲ့ဟာတွေကမှတ်ထားမှဥပွားထောက်တတ်တာ။ဆိုတော့အဲ့ဗမာသာသနာရေးဆရာလည်းလုံးဝလှူလို့မရဘူး။ဒါဖြစ်ဆိုသူတို့ပတ်စံတွေခိုးထားတဲ့တကြားမှချက်ပြလို့ပြအောင်။ဒါဆရာပြောတာနားလဲလား။အဲ့ဒါဒီဘက်မှာအလူတွေလောက်ပြီဆိုဟိုဘက်မှာမျက်စိအားစိတ်တွေဖြစ်တာအတင်းတွေတုတ်တာသူတို့မှသေတော့မယ်ဖြစ်နော်ခင်ဗျားကသူတို့ blessing မပေးဘူးလေတော့သူတို့ minister honor လေတော့သူတို့နာမည်ကြီးတဲ့ဘာဘာဘာကြီးဖြစ်နေတယ်10လီရော17လီရော12လီရော13လီရောဖြစ်နေတာဖြစ်နေတာအကောင်လုံးလီနေဖေးကြီးပဲအဲ့တော့ main point ကဘာလဲဆိုရင်ရှင်းရှင်းပြောမယ်ဆို main point ကတစ်ချက်ပဲရှိတယ်သူတို့ကိုဖျားသခင်ကအဲ့လို blessing မပေးဘူးခံစားရပါ ਈ blessing တည်ရတိမခံစားရအဲ့ဒါကိုသိရမယ်အချက်သူများကိုလူနိုင်နေဆိုတဲ့ဟာလုံးဝသူတို့မပေးတာလုံးဝမပေးဘူးเนาะဒီဖျားကဒင်းနေဆိုတဲ့ point ကိုပြောချင်နေတာเนาะဒီလူတွေစောင့်ရေးပါလို့ထုတ်ပြောတာမဟုတ်သင်ပေးတဲ့ချက်ကပါလဲဆိုတဲ့ငယ်လေးသင်ပေးတဲ့ချက်ကပါလဲဆိုတဲ့ခါကျတော့ဟိုဟာတော့ကပါလာလိမ့်မယ်သူလည်းကိုတော့လည်းမပါသင်ပေးတဲ့ချက်ကပါလဲဆိုရင်လူလို့သူတို့လုံးဝလူလို့မရဟာအဲ့ဒါရဲ့ case ကြီးကြီးเนาะအဲ့ case ကြီးဆောက်တုံးတဲ့ case ကြီးကြီးလုံးဝသူတို့လူလို့မရဘူးဆရာဒီဘက်ကလှူပြီဆိုရင်သူတို့ဖိနေစောင့်တာဖိကိုရှယ်စောင့်တာအဲ့လိုအဲ့တော့အခုဆိုရင်ကြည်ဘာဖြစ်လို့လှူလို့မရအောင်လဲဆိုတော့သူတို့ပတ်စံခိုးထားတယ်လေအတိတ်ကခိုးတာလေအဲ့တော့ထင်းလူတွေကထင်တယ်ဖခင်ကယေရှုခရစ်တော်ကိုယုံကြည်လိုက်ပြီးရှင်သမ ्या အဖြစ်ဒီအကောင်လုံးလွတ်တယ်ကောင်းကင်ဘုံရောက်မယ်ဆိုတော့လူလူနဲ့စလင်းတောက်တဲ့ရေရတာပိုတမိုးရှိမလားပြောရမယ်ခွေးတောက်တဲ့ရေရတာခွေးကရေတောက်ပြီးတတိယဇလွေးပြင်စားတာကြီးပတ်တယ်ဟုတ်ပဲနော်အဲ့ခွေးတောက်တဲ့ရေရတာပိုတမိုးရှိမလားပဲပြောရမယ်အဲ့လိုလှုပ်တဲ့ဖခင်ပေါ့လို့ပေးစားဖခင်မှမဟုတ်တာယေရှုအဲ့ဒါလေအခုလာမယ့် live ကအရန်ရေးကြည့်ရနော်ယေရှုကိုယုံကြည်တာတစ်ခုရနေပြီလားဆိုမပြီးဘူးအဲ့ဒါကိုပြောမှာဟင်းအဆိုရင်အစ်စ်နေဝိုင်းလောက်ရမှာလားဟဲ့ဆောက်ခေါင်းကလည်းမာသာသနာတွေကခေါင်းကြီးဖြစ်နေမှာလားပါသမခေါင်းကိုပြောတာဖခါခေါင်းကိုပြောတာခေါင်းကြီးလို့ပြောတာနော်ယေရှုယုံကြည်ပြီးကောင်းပြီးပြီလေဆက်ပြီးလားမပြီးဘူးမပြီးဘူးဟင်းအဆိုဘာလို့ရမှာလဲအစ်စ်နေသိရမှာလားပြည့်တော်ဆယ်ပါးဆောက်ချရမှာလားအဲ့ဒါကြီးဝင်နေလို့ဆောက်ခေါင်းကိုဆောက်ယူကြည့်ရပြည့်နေတာဟဲ့အဲ့လိုမဟုတ်ဘူးအဲ့ဆိုဘာလို့ရမှာလဲဆရာယေရှုကိုယုံကြည်ထိုင်ပြီလားမပီးဘူးဟင်းတက်မှာပဲစားဘူးတော့ရင်ငါတို့တက်လုံးတိလာတဲ့ဟာကယေရှုကိုယုံကြည်တယ်တော်မင်းတွေနေမှာစီမံထားတာယုံကြည်တယ်ဘာကြမ်းညာညာဆိုငါတို့အကုန်လုံးပြီးပြီလို့ထင်တာအေးအဲ့ဒါအလိန်ခံရတာလေဖင်ထဲကိုဂျင်းကိုအတောင်းလိုက်လာသွင်းတာကိုခံလိုက်ရတာလေမပီးဘူးမပီးဘူး
အဲ့တော့ဆရာယေရှုကိုယုံကြည်တာတခုပြီးဆိုဆရာဘာတွေထပ်ထွေအောင်လို့လဲဟဲ့ငါထွေတာမဟုတ်ဘူးဟဲ့ဒီလိုစက်ပွားဖြစ်မှာဆိုတော့စိတ်တော့စေရနာနဲ့လာပြောပြရတာအဲ့လိုပြောပြတော့လေမယိုင်းတာအဲ့တော့အဓိက main point ကဘာလဲဆိုအခုအလိုလုံးနေချိန်မှာဟိုဘက်မှာလေရင်ဘက်ကိုလေဝတ်ချမ်းများနဲ့ကိုတီးတာဝတ်ချမ်းများနဲ့ကိုတီးတာဖြစ်နေတော့နော် live ကိုလွှင့်နေခါမှာအစာကလည်းစားပြီးရေချော်ဆိုးကလည်းတက်လာတဲ့အချိန်မှာဒင်းကနေအစာလည်းဝင်သွားတော့ပြောဖို့အတွက် energy လည်းထွက်လာမနေ့ကလည်းပြန်ပြန်နေရအဲ့အချိန်မှာဒီကိစ္စကိုပြောပြသွားတာဟိုဘက်မှာဆိုဖြစ်နေကိုစောင့်နေတာပဲဘာဖြစ်လို့လဲအခုကြည့်ဆရာကိုဆိုရင်ဟာလာအလူမှာဆိုရင်လှုပ်ပေးမဲ့လူတွေအကုန်လုံးဝိုင်းလာကြတယ်အကုန်လုံးဝင်ကြတယ်ဓာတ်အောင်ဆရာဘသူလဲတော့ဘူးမှမသိဘူးသိတာပဲတောင်းတယ်ပြန်မဲ့နေတယ်ဝင်လာကြတယ်အကုန်လုံးလှုပ်ပေးကြတယ်နော်တခါကြည့် Julian National Attract ဆိုရင်ကိုရထားတဲ့အမွေပစ္စည်းမိဘအမွေနော်အမေကသူ့ကိုပေးခဲ့တဲ့အမွေပစ္စည်းသူ့အမေကသူ့ကိုပေးခဲ့တဲ့အမွေပစ္စည်းစိတ်နေကိုဆရာကပေးတာအဲ့ရနေပါတရားမသိလားမာသာသနာရဲ့အိတ်ဆရာတယောက်ကိုဘယ်တော့မှစိတ်နေကိုအမွေရထားတဲ့ပစ္စည်းကိုပေးလေသူတို့စေတနာထားပြီးသူတို့ပေးရစာရှိလားမရှိဘူးသူတို့ကလည်းခေါ်ရတယ်အဲ့တော့ main point ကပါလေ Julian National ပေါ်မှာလူရကြတော့စေတနာထားပြီးတော့အမွေတွေအတွင်းပစ္စည်းတွေပါအမွေအကုန်လုံးပေးတာပတ်စံပေးတာမဟုတ်ဘူးကြောက်ဆုံးဟာအမွေပေးတာ meaning ပတ်စံဆိုတဲ့ဟာနဲ့အမွေနဲ့မှာအရန်กว่าတယ်အမွေဆိုတာကိုရထားတဲ့ဟာပေးတာအမွေဆိုတာစားထိုင်မှစားလို့ရတယ်လို့ဆိုရင် Julian National စားထိုင်လို့ပေးရစာဘာလမ်းပါဘူးလားပါတယ်စံပေးတာမဟုတ်ဘူးအမွေပေးတာ yes အမွေပေးတာ it's qua တယ် energy level လည်း qua တယ်တံပိုးထားတာလည်းအရင် qua တယ်အဲ့တော့ဗမာသာသနာရဲ့ဆရာတွေအဲ့လိုအမွေပေးတာရှိလားမရှိဘူးသူတို့ခိုးရလားခိုးရတယ်သူတို့ကကြတော့ Julian National ကြတဲ့လူတွေကအမွေပေးတယ်စိန်ငွေပေးတယ်လက်စမာတွေနဲ့ဆက်တလုံးရှိတယ်စိန်ရင်တိုးကြီးရောစိန်ဒီလိုမျိုးတလုံးစိန်တစ်ကတ်ဟောဟိုဘက်ဒီဘက်အဲ့ဒါပေးတယ်သူတို့ကိုကြတာဗမာသာသနာရဲ့ဆရာတွေကြတော့စိန်ကိုပေးတဲ့လူတရားမှမရှိအဲ့တော့အဲ့ဒီကနေကိုကသင်္ကန်းသာယူရမယ့်အချက်ကဘာလဲဆိုရင်ခရီးရနေဘာလို့ပါမှာလဲဆိုရင်လေခရီးရနေတရားဟောချက်ကိုလိုက်နာထားရမှာမဟုတ်ဘူးခရီးရနေတန်းတာတွေဖတ်ပြီးတော့ဖြစ်ပြနေရမှာမဟုတ်ဘူးခရီးရနေလောက်ရမယ့် number 1အလောက်ကဘာလဲဆိုဆောက်ချိုးပြရမှာကိုယ့်ရဲ့စိတ်ဓာတ်ကိုယ့်ရဲ့ thinking concept တွေပြရမှာဟင်အဲ့ဘလို့ပြရမှာလဲဆိုတော့ there you go အဲ့ဒီပြင်ရမယ့် how ဆိုတဲ့ဟာဘလို့ပြတာလဲဒီလား holy spirit ကျွန်တော်ပြင်နိုင်မှုကျွန်တော်ရဲ့ self thinking ကြီးကိုကျွန်တော်ရဲ့နှိမ့်ကြတဲ့ thinking ကြီးကျွန်တော်ရဲ့ system မျိုးကျွန်တော်မပြင်နိုင်ဘူးအဲ့တော့ holy spirit ရဲ့ကျွန်တော်ကိုပြင်ပေးပါလို့တောင်းပါတာအဲ့ဒါလောက်ရမှာခရီးရနေဘာလောက်ရမှာလဲဆိုအဲ့ဒါလောက်ပါမှာခရီးရနေလောက်ရမှာအချက်က thinking ကိုပြင်ရမယ်ကိုယ့်ရဲ့ system ကိုပြင်ရမယ်အဲ့ကိုယ့်ကိုယ်ကိုပြင်လို့မရအောင်အဲ့တော့ holy spirit ကို submission of the holy spirit holy spirit ကိုပြော holy spirit ကျွန်တော်ရဲ့ thinking တွေမှားနေပြီစိတ်ဓာတ်တွေခံယူဆက်စလဲအကုန်လုံးမှားနေတယ်ကျွန်တော်ပြင်ပေးပါလို့ပြောရမှာခရီးရနေလောက်ရမှာအဲ့ဒါပြောရမှာအဲ့ဒါကို live ကိုနားထောင်ပြီးတော့လည်းမပြောနိုင်ဘူးတကယ်တည်းပြောရမှာမဟုတ်ဘူးတိတ်တဲ့ထိလည်းပြောရမှာမလုံနိုင်ဘူးခရီးရနေမှားပြီးတော့မလုံနေရလဲဆိုတရားဟောချက်တိချက်နားထောင်နေတာနားလည်လိုက်ပြီးမှရောတိုင်းမင်းပွားရနားလည်လာလောက်ရမယ့်ချက်ကဘာလဲဒီလားခရီးရနေကစောက်ချိုးပြန်မှာစောက်စိတ် thinking ကို exactly အဲ့တော့ thinking ကိုပြင်နေမှာကိုကိုတိုင်းပြင်တာမဟုတ် thinking ကိုပြင်နေမှာမရက်ဘူးနော်ကိုကိုတိုင်းပြင်တာမဟုတ်ဘူး holy spirit ကိုပြောတာ holy spirit ကိုကျွန်တော် air you go submission of the holy spirit holy spirit ကျွန်တော် thinking ကိုပြင်ပြပါ it will take time သူတည့်ရအတွင်းပြင်ပြမယ်နှစ်တစ်နှစ်အတွင်းပြင်ပြမယ်ဆယ်နှစ်အတွင်းပြင်ပြမယ်ဒါဆိုတော့သူပြင်လိမ့်မယ်အဲ့ဒါအရင်ဆုံးလောက်မှာဒါပေမဲ့ Julian National တင်တာနဲ့မာသာသနာတင်တာနဲ့လွယ် Julian National တင်တာပါလဲဆိုစောက်စစ်တဲ့စောင့် thinking ကိုပြင်ခိုင်းတာမာသာသနာကနေစတာနဲ့ပါလဲဆိုတရားဟောချက်ကိုကြည့်ခိုင်းတာပြီးရင်မာသာသနာမှာသူများတွေကိုလုံးဝမလူခိုင်းဘူးစိတ်ရဲ့လူတွေမလူခိုင်းဘူးသူတို့ကြတော့ဘုရားကျောင်းထဲမှာဆက်ဖို့တဖို့ထည့်ရမယ်နော်အဲ့ဒါအဲ့တော့ကြည့်ဘာဖြစ်သွားလဲကြည့်သူတို့ကသူများရဲ့ပတ်စံကိုခိုးရတယ်ဆိုတဲ့အစဉ်ကိုသူတို့ရောက်သွားတာခိုးထားတဲ့ပတ်စံနေနေဆိုတဲ့အခါကျတော့ Facebook မှာလည်းခြားပြလို့မရဘူး။ဆရာတို့ဆိုဘယ်သူလူလူရဲဘယ်သူလူရဲဆိုရင် Facebook မှာအကောင်ခြားပြတာကြောဆုံးရတယ်။သူတို့ခြားပြလို့မရဘူးလေ။သူတို့မှာစင်းရင်းမရှိဘူးနော်။တခါအငွေဆုံးသောလူအတွက်ကိုအလူငွေကောက်တယ်ဆိုအလူငွေတွေကောက်တယ်။ဟာတခါအချို့ခရီးရနေဆိုလည်းလုံစားနေ။ PDF အတွက်ကိုအလူငွေကောက်တယ်ဆိုအလူငွေတွေကောက်တယ်။တလုံးမှခြားမပြနိုင်ဘူး။တလုံးမှခြားမပြနိုင်ဘူး။အငွေဆုံးသောလူအတွက်ကောက်ထားတဲ့အလူငွေတွေခရီးရဆရာတွေကောက်ထားတဲ့အလူငွေတွေလည်းမခြားပြနိုင်ဘူး။ PDF အတွက်ကိုလုတ်ပါတယ်ဆိုပြီးတော့ကောက်ထားတဲ့အလူငွေလည်းခြားမပြနိုင်ဘူး။အဲ့ဒီဟာနဲ့သူတို့နေနေရတယ်။အဲ့တော့ဘာဖြစ်လို့လဲခိုးတာ။ရှိသမျှအကောင်လုံးပတ်စံလေးအကောင်လုံးကိုအိတ်ခတ်တည်းထည့်တာ။ဘယ်လိုလုတ်ခြားပြမှာလဲ။နားလေလား။အဲ့တော့နောက်တစ်ခုကဘာလဲဆိုရင်ဒီဘက်မှာ Julian National 8 point အရင်ရေးကြည့်ရနော်။8 point point ကိုင်းဆိုင်မှာ8 point ဆောင်းအရေးကြည့်ရ8 point ဘာလဲဆိုရင် Julian National ဒီဘက်မှာအမွေတွေပေးတဲ့အခါမှာစိန်တွေပေးတာ။စိန်တွေကြီးပဲပေးတာ။ပေးတဲ့အခါမှာပတ်စံပေးတာမဟုတ်ဘူးစိန်ကိုပေးတာ။ Fucking meaning ကဘာလဲဆိုရင်စိန်ကိုပေးတဲ့အခါမှာJulian National ပေါ်မှာသူရထားတဲ့အမွေကိုမယူဘဲနဲ့ဆရာကိုတောင်မှအဲ့ဒီအမွေကိုပြန်ပေးတယ်ဆိုတဲ့ case ကြီးကဖြစ်သွားတဲ့အခါမှာခေါင်းထဲကိုဗာထည့်ရမလဲဆိုပြီးဓမ္မသာသနာရဲ့ဆရာကြီးအတွက်ကိုကြားလူတဲ့လူတယောက်မှမရှိဘူးပေးရလူတယောက်မှမရှိရှင်းလားအဲ့တော့သူတို့ဘာဖြစ်လာလဲသားရှင်နေနာတာရှင်နေနာတာနာတာနာတာသေယောရှင်နေနာတာ
Nara, a cooking, and I don't like him to get out to her. Let's see my real life, my Anna Pinina. Real life, my Anna Pinida. Through Lumel Lutiam, I'm seeing Mittasi, not having through Pimel Lutiam, I'm seeing it. Tibemazara Gono, Pina Casa, through Ama, Alumio, Luria, through Chillo Lures, I'm seeing through Palavales, we, Alumio Coara, Villaware. Say the Nanet, Drogo, La Pires, or Loa Machine, yes, the Coara Villaware, Drobolo Cole. Singing Lurium between an off, Piazza Vela, Sabo to a Piamis through Cora, a Cody to Ni. Not according to Kuabalis, a crusade loaded, no? Crusade loaded Katar, Eddie, Matawa, Mijina, my crusade loaded, Mammy, my crusade loaded, Benia Mamelo. Chanare Lurium, pick a light, your crusade loaded Kama, Akanaga, Soro Naga, Idadi, Hangaga, and Bibo, you will go low. Allow Tavares, was a little bit of a teeny eight the Tario Calico, eight the Rio Capito by your letter. ครูไซลุเตตองยะอองงาเยปาชื่อซงเดมาอีตะทีอยู่ไปถ่ายเมย์ณลงไปไล่ตาปีครูไซลุลุคังงากาอาลงงาการิกองละ75คนละ5เต็มเมย์จ่ายเอ3ชื่อละตลอดเต็มที่อ่ะตองไล่เดณ25งาลุไปเดงาอะทีเมย์เลยจุถ่ายไล่ตาโหตะทีริอ่ะเลยย่อบะเมียย่อนะกางานีนุกูไปไล่เดเต็มที่อ่ะสอบมาไม่ใช่ประสาทมากูอะงารุอ่ะไปไล่เดだเมย์ชื่อซงมาอะรุปุ่งนิวเต็มเมย์ยาบีงารุอ่ะเพียวๆเมย์ยาบีตองยะกูงารุอ่ะลาบีเพียวๆคันเนงารุตาทมีอะลงเพียวๆคันละปี
ဆိုတဲ့ life နဲ့သူတို့နေရတာဗမာသားသားနဲ့ဆရာ exactly သူတို့ကိုခုနပြောလိုက်တဲ့ crusade လုပ်ဖို့အတွက်ပွဲတွေလုပ်ဖို့အတွက်ဖျားဖျားပွဲတွေလုပ်ဖို့အတွက်သာသနာပွဲတွေလုပ်ဖို့အတွက် crusade တွေလုပ်ဖို့အတွက်ကိုဒီချမ်းသာတဲ့ခရီးရနေရပေးလိုက်တယ်ဆိုတဲ့အခါမှာတစ်ချက်ပဲရှိတယ်ဒီတော့ငါ့ရှေ့ဆုံးမှာတင်တဲ့ပုံလေး Facebook မှာတင်ပေးလိုက်ငါသားသမီးအားလုံးလာတဲ့အခါနေလို့ဖိမပေးလိုက်ဒါအတွက်ပဲလေရောပါတယ်များရောတကားလို့တားလေစတ်စင်နာရှိလို့ပေးတာပေါ့ဂျူလီယန်နဲ့ရှာကိုမျိုးဂျူလီယန်နဲ့ရှာကိုစိတ်နေအမွေပေးတဲ့လူမျိုးဟိုဘက်ကပေးတာမဟုတ်ဘူး85သိန်းပဲပေးသိန်းတရားပဲပေးနားလေလားအဲ့တော့ဘာဖြစ်တာလဲဆိုတော့ဗမာသာသနာရေးဆရာတွေအကောင်လုံးကအခုချိန်မှာဘာဖြစ်နေလဲဆိုလေဝချမ်းပြားနေရှင်ဘက်ကိုစိုက်ခံနေရစိုက်တာအာချတာစောက်စီနာမျိုးမှာဘူးမှမရှိဘူးဆိုတော့သူတို့သိတယ်လေသူတို့မှာစောက်စီနာဘူးမှမရှိဘူးဆိုတာဒီဘက်မှာကျတော့စေနာရှိလို့ပေးတာမှလေကြောက်စရာကြီးအတွင်းပစ္စည်းစိတ်နေကိုပေးကြတာလေ Oh my god အဲ့ဒါပြီးသူများလည်းဆိုမပြောရဲဟဲ့ဂျူလီယန်လည်းဆိုပြောရဲဟဲ့ပြောရဲတယ်ဘာလို့ပြောရဲရလဲကြွားနေတာဟဲ့ကြွားရဲလို့မြင်လားနေစာအောင်တော့ပြက်နေတာကြွားတာမဟုတ်ဘူးလိုချင်တက်မတ်စိတ်မရှိလို့ပြောတာဟုတ်လားမဟုတ်လားဖြေစမ်းဟုတ်တယ်ဟုတ်တယ်နောက်တစ်ချက်ကသူများပစ္စည်းကိုရရင်မှန်မှန်ကန်ကန်ပြောရဲတယ်ဆိုရင်တတိရှိလို့ live ပြောရဲဆိုဟုတ်တယ် exactly ဟုတ်တယ်တတိအရင်ရှိရဲမှန်မှန်ကန်ကန်ပဲ straight ပဲလုံးဝ straight forward ပဲကြည်နေတာပဲဂျူလီယန်လည်းဆောက်သားမစစ်နဲ့တမာရီအားနဲ့အချင်းတီလာကြည်နေတာပဲအဲ့ဒါကြောင့်ထုတ်ပြောတာလေဟုတ်လားမဟုတ်လားပြောစိတ်နေရတာမွေရတယ်ဟုတ်တယ်ဟုတ်မဟုတ်ဘူးလားဟုတ်တယ်နောက်တစ်ခုကဘာလို့ပြောချင်တာလဲဖခင်သခင်ကသူ့လူတွေစစ်စစ်တင်းဆိုရင်ချင်းမြောက်လားမချင်းမြောက်ဟုတ်လားဖြင်းချင်းမြောက်တယ်ချင်းမြောက်တယ်ခေါင်းထဲကိုထည့်ရမယ့်အဆက်ကဘာလဲဒီလားကျောဆက်မှတ်ထားပြီဒီ live ကလာကြည့်ပြီးစောင်းမှတ်ချာရေခေါင်းထဲမှာမှတ်ထားမယ့်အဆက်ကဘာလဲဒီလားစိတ်နှက်ကကိုဝယ်ခတ်လိုက်တယ်ဒီမှာဝယ်ဝတ်တယ်နော်မြင်တယ်နော်စိတ်နှက်ကဝယ်ပလိုက်တယ်နော်စိတ်နှက်ကိုဝယ်လိုက်တယ်နှစ်ခုပြန်ရတယ်ထင်တော့မထင်ဘူးထင်တော့မထင်ဘူးစင်ကာကိုဝယ်လိုက်တဲ့အချိန်မှာလည်းနေ US ဒေါ်လာသိန်းနဲ့ချီထွက်သွားတယ် I understand ဒါပေမဲ့ဖျားစကားကိုနားထောင်နေဒါပေမဲ့ဒီလိုပြန်ပေးမယ်ဆိုတာမသိဘူးပြန်ပေးမှလားဟင်ဆိုတာလည်းခေါင်းထဲမှာမရှိဘူးเนาะဘာပြန်ပေးလဲသူ့စကားကိုနားထောင်ပြီးတော့စင်ကာကိုဝယ်ဝဲလိုက်တဲ့အတွက်ကြောင့်မလို့စင်ကာ DM ပြန်ပေးတယ်စင်ရင်တို့ရောက်လာတယ်စင်လက်ဆွတ်ရောက်လာတယ်ရွှေသားတို့ဝယ်ပေးဟာဟိုပါလေ Platinum ဂျိုးသိန်း180ပေါ့ right ရောက်လာတယ်ဘာပြောချင်သေးလဲဘသူဒီလိုဖြစ်မယ်ဆိုတာဘသူသိလဲပြောဒီမှမသိဘူးအဲ့တော့ main point ကဘာလဲခိုင်းနေခါမှာလောက်တဲ့ဟာလေဟုတ်လားမဟုတ်လားဖြေဟုတ်တယ်ဟုတ်တယ်အဲ့တော့ဒီမှာလေနော်ချောပါပြီချောပါပြီမိသက်ကအဲ့တော့ main point ကဘာလဲဆိုရင်အခုသာသနာထဲမှာဘာဖြစ်နေလဲဆိုရင်ငါတို့ကိုအဲ့လိုမျိုးဂျူလီယန်တို့ကိုမျိုးလှူသလိုမျိုးတရားမှမရှိဘူးဆိုသူတို့နာတာ God the Father ရဲ့ blessing သူတို့ life မှာမရှိဘူးဆိုတာသူတို့နာနေတဲ့အချိန်သူတို့အဲ့ဒါအနာဆုံးပဲသူတို့ကိုဘာမှဘယ်သူမှမပေးတာအဲ့ဒါသူတို့နာတာဘာဖြစ်လို့လဲဆိုတော့အဲ့တော့ main point ကသူတို့မကောင်းကြောင်းကို live ထဲကနေလာပြောနေတာဆိုရုပ်ကိုကြည့်ပြီးမှအဲ့ thinking ကိုပြည့်
တို့လူတယောက်ရဲ့အကြောင်းကို live ဖေးကနေစောက်ပြင်းချရတဲ့အချိန်တိုင်းမှမပါဘူး။စောက်စင်းမရှိဘူးဆိုပြီးကောင်းနေတာခါထုတ်တာတွေပဲအရင်များတယ်။အဲ့တော့ family တွေတို့ရဲ့ personality ပြောထားတာ။ဘတော်မှလည်းသူများကြောင်းနောက်ွယ်မှာစောက်ပြင်းမချဘူး။နောက်ွယ်မှာစောက်ပြင်းချရတဲ့အစားမှမဟုတ်ဘူး။မစင်နဲ့ဘူးဆိုမျက်နှာကိုတဲတဲ့ကြည့်ပြီးတဲပြောတာ။ကိုယ်လည်းသူမျက်နှာကြည့်ပြီးတဲပြောတာ။သူလည်းကိုယ်မျက်နှာကြည့်ပြီးတဲပြောတာပဲစိုက်တယ်။တဲပြောတဲ့အစားရောစိုက်တယ်။ဆိုတော့ဒီလူတွေကြောင်းပြောနေလို့ဆရာရင်းဆရာကဟိုနောက်ွယ်မှာစောက်ပြင်းချတာမဟုတ်ဘူး။သင်ပေးနေတာ။သင်ပေးနေတာကိုစောက်ပြင်းချတာလို့မြင်တယ်ဆိုရင်တွေ့လားဘလောက်လွဲနေလဲမြင်လား။အဲ့ဒါဘာလို့ခေါ်လဲဆိုတော့မောဟလို့ခေါ်တယ်။အခုလာမယ့်တရားဟောစတဲ့မှာမောဟအကြောင်းပြောလိုက်မယ်။လောဘဒေါသမောဟမောဟဗမာသာသနာထဲမှာရှိတဲ့ဗမာတွေအကုန်လုံးကလေမောဟနဲ့နေနေတာ။မောဟဆိုတာဗာလဲမောဟဆိုတာမသိဘူး။မောဟဆိုတာဒါဆရာနားလေသာပြောပြောမယ်နော်ဆရာနယူးယောက်မှာနေတော့ဒေါက်တာဘွဲ့ UK တော့ကအဲ့ဒီဟိုဟာတွေရှိသွားတယ်ဘုန်းကြီးတောင်းနေရှိသွားပြီးတော့ဒီဘာသာတရားကြီး၄ခုရှိတယ် World Religion မှာဘာသာတရားကြီးအဓိကဘာသာတရားကြီး၄ခုရှိတယ်။ဘာသာတရားကြီး၄ခုဆိုတာသင်ရတယ် specialize လုပ်ရတယ်။ specialize လုပ်တဲ့ခါကျတော့အဲ့ဒီတော့သင်ခဲ့ရတဲ့ definition of moha ပေါ်တော့ဗုဒ္ဓဘာသာကျွန်တော်ဗုဒ္ဓဘာသာတရားမဟုတ်ပါဘူးဒီပဲပြလိုက်ကြည့်နေတာ live ကြည့်နေလူတွေပြောတာကျွန်တော် definition of the moha ကိုကျွန်တော်သင်ခဲ့ဘူးတယ်ဒါဒီကျွန်တော်ဟိုညူယောက်တုန်းကကျွန်တော် PhD ဖတ်နေတော့သင်ခဲ့တာဖြစ်ပါတယ်အဲ laptop တော့တည်းမှာရှိတယ်ဒါပေမဲ့ဆက်ခေါင်းနဲ့မှတ်မိတာပြောမယ် moha ဆိုတာဘာလဲဆိုရင်အမှန်ကိုအမှန်လို့မမြင်တော့ဘူးအမားကိုအမားလို့မမြင်တော့ဘူးအမှန်ကအမားဆိုပြီးလက်ခံလိုက်တာအမားအမှန်ဆိုပြီးလက်ခံတာတွေ့ဝေသွားတာဝေဖန်ပိုင်းသင်ချလို့မြင်ရတော့တာအဲ့ဟာမောဟလို့ခေါ်တယ်မောဟမောဟအဲ့ဟာလောဘရေဒေါသရေဆိုတာစကလုံးတိုင်းပြီးတယ်မောဟဆိုတာအဲ့ဒါဓမ္မလားဓမ္မလားမသိတော့အဲ့ဒါ step 1မောဟမှာ step 1ကဘာလဲဆိုဓမ္မလားဓမ္မလားမသိ confuse ရေဖြစ်တာ step 2ကဘာလဲဆိုရင်အမှန်အမှားလို့ထင်တယ်အမှားအမှန်လို့ထင်တယ်အဲ့ဒါဓမ္မသာသနာမှာမောဟကအုပ်ဆိုတာလောဘနဲ့ဒေါသမဟုတ်မောဟအုပ်ဆိုတာအဲ့တော့အဓိကပြောမယ်ဆိုမောဟရဲ့ main point ကဘာလဲဆိုရင်ခွဲခြားသိနိုင်တဲ့ဉာဏ်ရတယ်ရတယ်ပြောမယ်ဆိုရင်အမှားအမှန်ကိုခွဲခြားသိနိုင်တဲ့ဉာဏ်မရှိတော့တာအဲ့ဒါမောဟမရှိရအဲ့ဒါမောဟကရန်ထားတာအာမောဟကရန်ထားတာအကြီးကျယ်ပဲအဲ့ဒါအဲ့တော့ main point ကဘာလဲဆိုရင်ဆရာကိုဒီဘက်မှာကောင်းစားတာလုပ်ပြီးဆိုဟိုမှာအခုမင်းတို့မသိသေးတဲ့ topic ကိုပြောမယ်အခုမာသာသနာရဲ့ဆရာတွေဘာဖြစ်နေတာလဲဆိုရင်ဘက်ကိုဝချမ်းများလိုက်ရိုက်ခံရတာအဲ့တော့ဒါကိုပြောလို့ဆရာတို့မပတ်ဆက်ဆက်လာပြောနေတာမဟုတ်ဘူးဒီဘုရားသူတို့ကိုပပဆက်ဆက်ပြောဖို့အတွက်ဒီ live ထဲမှာဒါတွေထုတ်ပြောတာမဟုတ်ဘူးဒီဘုရားကစောက်စင်းရှင်းတယ်စောက်စင်းရှိတယ်စော်တယ်ဆိုတာသိဖို့ပြောတာနားလေလားဒီဘုရားကခေါင်းမမြတ်စွာဘုရားမဟုတ်ဘူးဒီဘုရားက no ဒီဘုရားကအဘယ်သူကြီးမထီမဲမြေကိုမှခံတော်မမှုနဲ့ respect မရှိဘဲနဲ့တော်ပြီးလို့ဟာမရဘူးဒီဘုရားအပြတ်ကိုကျင်ညာထားတာအဘယ်သူကြီးမထီမဲမြေပြုခြင်းကိုမှခံတော်မမှုနဲ့ disrespect နဲ့တော်လို့တယ်မဆော့ထုတ်လိုက်တာလေအပြတ်ပဲအဲ့တော့အခုဘုမာသာသနာထဲမှာဆိုရင်ကြည့်ဆရာတို့ဆရာတွေဆိုရင်လေဂျူလီယန်လက်ရှာဒီဘက်မှာအလူတွေလောက်တယ်ဆိုရင်ဖိနေကိုစောင့်နေတာပဲဘာလို့သူတို့လူလို့မရဘူးလေအဲ့တော့သူတို့လူလို့မရဘူးဆိုတဲ့စကားမှာဘာလို့သိရမှာလဲသိလားဖယားကသူတို့ကိုလေနောက်ပြန်လှည့်လို့မရဘူးဆိုတာလောက်လိုက်တာနားလေလားခိုးခိုင်းတာနဲ့ပဲနေခိုင်းနေမိမိကိုယ်ကိုချင်းမြောက်တိုင်းနဲ့ပဲနေခိုင်းနေလူလို့မရဘူးနောက်ပြန်လှည့်လို့မရဘူး repentance လုပ်လို့မရဘူးဆိုတဲ့ဟာနဲ့နေခိုင်းတာအဲ့ဒါကိုပြောချင်လို့လူလို့မရဘူးလို့ပြောတာနားလေလားလူလို့ကိုလုံးဝမရတာသူတို့ဘာလို့လုံးကိုမရတာကဲလေလို့ကိုမရတော့ PP ဇလန် default တိုင်းမဲ့သွားဆိုထားပလိုက်တာအပြက်ပဲအပြက်ကိုထတာအဲလူတွေကထင်တာဒီဖ ያ ကိုအရန် short တက်ပြီးတော့ဖ ያ ဆောက်စစ်မရှိပါဘူးထင်ဒီဖ ያ ဆောက်စစ်ရန်ကြီးလုံးဝကြီးလို့မနေအဲ့တော့ main point ရန်ကြည့်သူတို့ကလူတွေရှေ့ကနေပြီးတော့ဆယ်ဖို့တဖို့တဲ့တောင်းနေနောက်တနည်းကသူတို့ဘယ်လိုတောင်းနေခရစ်စိတ်ပွဲတွေလုပ်တယ်ဆိုပြီးတော့တောင်းနေပတ်စံနေကိုခိုးတယ်ဂျူလီယန်နဲ့ရှယ်ရယ်ကလည်းတယောက်စီအမလည်းမတောင်းမနေအကောက်လုံးလာပေးတာဟုတ်လားမဟုတ်လားဖြေဟုတ်တယ်ဟုတ်တယ်အဲ့တော့သူတို့မှအဲ့လို blessing ရလာပြောခန္ဓာကိုယ်မှာလုပ်ကစိတ်ချီလာမရှိမရှိ God the Father အဖဖခင်ကမီးတော်ဖခင်သူတို့ပေးလာအဲ့လို title တွေ blessing တွေပေးလာအဲ့လိုမျိုးအရန်ကောင်းတဲ့ဟာတွေပေးလာသူများတွေအမွေလာပေးရဆိုတဲ့ဟာတွေပေးလာ platinum ဆွဲချိုး380ပေးလာဘာမှမပေးအကုန်ဖျားပေးတာတွေကြီးပဲနော်ဖခင်တို့ထီလိုဘက်ကအကုန်လာပေးတာတွေပဲဖျားပေးတာတွေကြီးပဲအကုန်လုံးအဲ့ဒီကနေဘာတင်ကျန်းစာယူရမလဲဆိုရင်ဖခင်ကိုစောက်စစ်မရှိဘူးလို့လုပ်တဲ့ဟာရက်ကတော့မယ်မရလို့မရဘူးနားလေလားသူတို့ဘဝမှာအားလုံးမရှိဘူးလူတွေဆိုတာလည်းမရှိဘူးအဲ့လိုမျိုးကိုယ့်ကိုယ်လေးစေတနာထားပြီးသူများတယောက်ကလာလူလိုက်တယ်ဆိုတော့ blessing ပီတိလည်းသူတို့မခံစားရအောင်အဲ့လိုနားလေပြီလားကျွန်တော်ဆိုရင်အဲ့တော့ main point ကပါလေအခုအလူလူနေချိန်မှာဆိုဟိုမှာဆိုလေစက်ပြက်နေအောင်အဲ့ဒါလေသူတို့ကဘာဖြစ်လို့လဲအဲ့လိုဘာဖြစ်လို့ဖြစ်သွားလဲဆိုလေ main point ရရှင်းရှင်းလေးသိလားဖျားကိုသူတို့လုံးဝစောက်စင်းမရှိဘူးလို့တော့
တနည်းအားဖြင့်ပြောရဲဆိုရင်တနည်းအားဖြင့်ပြောမယ်ဆိုရင်သူတို့စိတ်ထဲမှာအဓိကဗမာတွေကဘာလို့တာဗမာခရိယန်တွေပြောနေတာဗမာလို့ဒီ live မှာသုံးသိညာစကလုံးကဗမာခရိယန်ပြောတာဗမာခရိယန်တွေအဓိကဘာလို့တာလဲဆိုရင်လေဖျားနဲ့သူတို့နေက level 2ပါတယ်ဆိုပြီးဖျားကိုဆွဲချတာအဓိကစကလုံးကဘာလဲသိလားဆိုတော့ level 2တာဖျားနဲ့သူတို့နေက exactly အဲ့ဒါကိုသိသွားတာလေဂျူလီယန်ရှန်တို့ကကောင်းကောင်းသိသွားတာ the 7 summer မှာငကတ်ကိုပန်ဖက်လိုက်ပြီးတော့ရသွားတဲ့အချက်ကလေအမလီဂျူလီယန်လန်ရှန်များလားခေါင်းထဲတစ်လုံးဝင်လာရင်သေရပါမမေ့ဘူးဘယ်တော့မှမေ့ဘူးချက်ပလိုက်တာဒီဘွားမာနေမဟုတ်ဘူးနောက်ဘွားမာကြီးမှာအကောင်းမမေ့ဘူးအဲ့ဒီစကလုံးကဘာလဲဆိုလဲဖျားကိုလေဆွဲချပြီးတော့ level 2ပါတယ်လို့လောက်တာနားလေလားဆရာပြောတာနားလေလားအဲ့ဒါဒီကြောင်လို့ရမယ်ဆက်လက်ပြပေးမယ်နော်လက်မှာကားရေရှင်းသွားပြီဆိုအဲ့မြင်ရမြင်ရစတောင်းတဲ့လူခဏလေးနော်အဲ့တော့ main point ကသူတို့အဓိကဘာလို့တာလဲဆိုတာသိလား level level 2ကဖျားကို level 2ဆက်ဆံတာဖျားကိုသူက level 2ရဲ့လို့လောက်တာ exactly အဲ့ဒါမိသွားတာသူတို့အဓိကလောက်ထားတာဘာလဲဆိုရင် level 2သူတို့ကဖျားနဲ့သူတို့နေက1 level ပဲနော်မအားမြင်နေတာလေဟုတ်ပတ်အောက်အခုတောင်မရောက်နေဘူးတောင်အောက်ကိုပြန်ဆင်းပြီးတော့ဟုတ်ပတ်အောက်ကရေကန်ဘက်ကိုသွားကြည့်မယ်ရေကန်ဘက်ကိုသွားကြည့်မယ်အဲ့ဒါအဓိကဘာလဲlever level 2ไอ้ห่าตะเกยเนาะตะเกยไอ้ห่าตะเกยไอ้ห่าตะเกยไอ้ห่าเนี่ย serious ดิไอ้สกะลงดีไลฟ์กูน้าท่านในหลุยคอมเมนต์เนี่ยมาเจซุบิยีไปบา level พยาโกตรุเนี่ย level 2เลยสุบิหลุดท่าไอ้ห่าปอว่าอ่ะ yes ไอ้ห่าปอว่าอ่ะซ้วยฉะไปแล้ว level 2 oh my god ลาไล่ตาตอนนั้นนี่ level 2เลยสุบิแล้วหลุดท่าไอ้ห่า main point ไอ้ห่าปอว่าจะซุฮะအဲ့တော့အခုလာမယ့်ဒီအောက်တိုဘာအလှလုပ်တဲ့ခါကျရင်အဲ့ကိစ္စတွေအကုန်လုံးကိုထေချာပြောပြပေးမယ်။ဘာလို့လဲဆိုတော့ဒီကအားရန်ကြီးကြီးတယ်။အဓိကဘာလို့ထားရလဲသိလား။ဖျားကိုလေစောက်စိမ့်မရှိပါဘူးဆိုတဲ့ဟာကိုလှခံရတာ။ level 2တွေဆိုတဲ့ဟာကိုလှခံရတာအောက်ဘက်ကလိုက်ကြည့်တော့မယ်။တောင်းတာတုတ်တက်ရှိတယ်အောက်ကိုရောက်နေအောက်ကိုစဉ်းချလိုက်တော့မယ်။အခုအောက်ကိုစဉ်းနေပြီ။တားကြည့်ကြည့်လိုက်နေရ။ဟုတ်။အဲ့ဒီပြပေးမယ်။ There you go.อ่าเอออกุเซนะมาที่รอบที่อกุทัศน์เซอมอกุเซนเซวาระชิชิชินอกุเซวาระไฮกิ้งลาลึกตาโดเรมาลาโดเรยอมนี่ที่โลยามเปียไปไล่ตาဖြစ်ပါတယ်ชิงาชิงလာလိုက်တာဆရာတိမ်နေရောလာတာမသိရင်လေအဲ့ဒါတိမ်နေရောအေး Golden Gate Bridge ပေါ်မှာမောင်းနေတဲ့အတိုင်းပဲသားရယ်ကော့ပြက်လန်ဆင်းနေတာပဲနောက်ပြီးတော့ weather အရန်ကောင်းတယ်ဒီဒီ weather နဲ့မှာကောင်းတယ်ဟုတ်တယ်ဆရာ hiking ကိုသွားလို့ကောင်းတဲ့ weather ဒီ weather နောက်ခဏနေ hiking သွားမယ် hiking သွားရင်ဗီဒီယိုလေးနဲ့ခေါ်ရပြီးတော့ပြန်မယ်ကဲရပြီးတော့ပြန်လှည့်မယ်အဲ့ဒီတော့ main point ရတာလဲဆိုရင်မာတာတနာနဲ့မှာအဓိကဖြစ်နေတဲ့ main point ဟာအခုဆရာအလှလှတယ်ဆိုရင်သူတို့ဆောက်ချက်တွေ꿰ရတယ်ဘာလို့ဆောက်ချက်꿰ရဆိုသူတို့မလှနိုင်ဘူးလေသူတို့မလှနိုင်ဘူးလေကိုသာသူတို့မလှနိုင်ဘူးလို့ကိုသာလို့ yes ပြောကြောက်ခွန်းပြောဆရာပြောရဲ့ဖြစ်မယ်ကိုသာလို့သူများပတ်စံညကိုသာလို့သူတို့တွေအမှန်ကန်ချမပြရဲဘူးသူများငွေပြည့်စစ်ပေးရမရှိတော့သူတို့တွေတရားတွေဝင်သူတို့တွေခိုးပြီးတော့လေအတူပုံတက်လာအဲ့ဒီကမ္ဘာကျူရန်သူတွေဟာဒီဘာဖြစ်တာကြီးသူတို့ဒီနာကုံကပြင်ဘက်ကိုဝက်ချက်များလို့နာတာသူတို့ဘာလို့လဲသူခိုးထားတယ်လေခိုးတော့သူတို့ဘာမှအလူငွေရှင်းတဲ့သူမလုံနိုင်ဘူးဘာမှမလုံနိုင်ဘူးမလုံနိုင်ပေသူတို့ဒီအဲ့ဒါမျိုးကြီးဟိုတကယ်အတူပုံပဲသူများစေတနာစရာတရားပေးတဲ့ဟာကြီးတွေ့လို့ရှိသူတို့ဒီရှင်းတာဆိုရင်ရင်ဘတ်တကယ်မင်းပြပြတာအဲ့စကားအယမ်းမှန်နဲ့တော်ဆွမ်းသိလားရင်ဘတ်ကိုဝချမ်းပြားနဲ့ရိုက်တယ်ဆိုတဲ့ဟာလေအဲ့စကားတော့ပြောလိုက်တော့အဲ့ဒီပိန်ကိုပြောလိုက်တယ်အဲ့ဒါတကယ်သိလားဟုတ်တယ်နာသူကိုရာအဓိကကိုရာလို့ကိုရာလို့ကိုရာသူဘာမှသူလုံးတို့မရဘူးပြန်လှည့်တို့တည်းမရဘူးပြန်လှည့်တယ်သူစရင်ရှင်းရဘာမှလုံးတို့မရဘူးကိုရာတို့ဖြစ်နေကြလို့အကုန်လုံးဟုတ်တယ်အဲ့လိုမျိုးတွေนี่นี่อตู่ตกอตู่ตะคาลุกตายนี่ตู่นี่ไอ้มาจินบวกกูย้ายได้ไอ้ไตเมลงบวกกูนาเลยอ่ะอืมอตู่ผิดตา
သူများသူတို့ပြီးတဲ့ဟာလေမရှိဘူးမရှိတော့ခိုးရတယ်ခိုးတော့ဘာမှသူတို့ရဲ့ဝေါ်ပေါ်မှာဘာမှတင်လို့ကိုမရဘူးဘာမှတင်လို့မရအတူငွေရှင်းတဲ့ဘာမှမရှိဘာမှမရှိပဲတော့ဘာမှကိုမရှိရတပတ်ကကျတော့ဒေါက်တာကျူလီယံတို့တုံနေတဲ့အရာကျတော့ရှင်းတန်းလို့စရင်ရှင်းတန်းလို့အားကြီးအားလုံးတို့သူတို့အလားငင်းတိုင်းငင်းတိုင်းကိုရှင်ဝါ့ကိုဝတ်ချမ်းများရိုက်သူဖြစ်တာဆရာအရန်ခုဟိုဖြစ်တာအလူမှာဆိုရင်ဝင်ပြီးတော့ပါကြတဲ့လူတွေအကောင်လုံးကလေစေရနာတန်တန်နဲ့ပဲအကောင်လုံးလုတ်ပေးတာကျူလီယံရဲ့အတွက်ကိုဟုတ်လားမဟုတ်လားဟုတ်ကဲ့စေရနာရဲ့အကောင်လုံးဘယ်သူဘယ်သူမှလည်းနာမည်ကြီးပါစေဆိုပြီးဝင်လာလည်းမဟုတ်ဘူးဟုတ်ပတ်သက်လို့ကျလို့ဝင်လာလည်းမဟုတ်ဘူးအကောင်လုံးကစေရနာလုတ်ပေးမယ်ပတ်သက်ဟုတ်ကဲ့လုတ်တဲ့လူကအမှန်နဲ့လေအဖိုးရိဖွားရိပုံမှာ leader ဖြစ်တဲ့ကျူလီယံနဲ့ဆင်ကတကယ်စေရနာထားတာမှတော့အကောင်လုံးပေးရလေအဲ့တော့ main point ဘာသင်ခန်းစာယူရမလဲဆိုရင်လေဆရာတယောက်ကသူ့ဘောပေါ်မှာပိုစင်တစ်ခုကိုရှောင်းရှောင်းမြောင်တင်ထားပြီးတော့နောက်ွယ်မှာ anointed နဲ့အလုပ်လုပ်နေဂျူလီယန်ဆရာရဲ့အလှူကိုတပြားမတန်ခနဲ့ထားတယ်ရည်ထားတယ်လောင်ထားတာမသိဘဲနဲ့ကိုကစောက်တောင်းဖြစ်ပြီးအဲ့ပိုစင်ကိုဖတ်လိုက်ရင်ကိုဘာဖြစ်လဲအဲ့ဒါခုနကဝဆမ်းများတွေ့ရဟုတ်ဂျင်မက်ကိုရိုက်တော့ဝဆမ်းများလေရောက်လာတာအေးဟုတ်ပြီလား anointing ဒီဘက်မှာရှိရင်ဟိုဘက်မှာချိန်ချင်းရှိတယ်အဲ့ဒါလူတွေနားမလဲတာလူတွေလုံးအမေထက်ကငါရှိသမျှပုံစံနေအကုန်လုံးကိုငါအတွက်ပါရလေအုံနောက်ဖောက်စားမယ်အုံနောက်ဖောက်စားမယ်ဆိုပြီးတော့ရှိသမျှ Facebook ကပုံစံနေအကုန်လုံးရှောက်ဖတ်လို့ခွေးဖြစ်သွားပြီးဘချမ်းပြားစာမိသွားတာဒါလေးလာတာဆရာပြောတာမိပွားအဲ့ဒါတွေ့သမျှပုံစံနေရှောက်ဖတ်တဲ့ခါကျတော့ပုံစံနေမှာရေးထားတဲ့လူတွေအကုန်လုံးကနောက်ကွယ်မှာ anointing နဲ့လူတွေကိုစောက်တင်းတုတ်ထားလားဆိုတဲ့ဟာလည်းမသိဘူးအဲ့တော့ပုံစံတစ်ခုကိုတွေ့တဲ့ခါမှာဒီတင်တဲ့လူကလည်းအမလေးငါကျူလေးအချောင်းကဘယ်တော့မှမပြောအောင်အတင်းမပြောအောင်လို့ပြောရင်ပုံဆိုးတယ်အဲ့ဒါပြောတာရှင်းကြီးရေမေးလိုက်ဒေါက်တာဂျူလီယန်ဆရာကိုဆရာက screen shot ရိုက်ပြီးပြဒီဆရာဒီဆရာက anointing ရှိတဲ့လူတွေကိုနောက်ကမှ sub တက်ထလာဆရာပြောပါဆိုလာပြလိုက်တယ်အင်္ဂလိပ်တရားပြောပြလိုက်မယ်ဘာပြောတယ်ဘာပြောလိုက်မယ်ပြီးရင်နောက် chapter မှာဘာဖြစ်တယ်ဆိုတာဘာပြောပေးလို့ရတယ်သူကဘယ်လိုပြောမယ်ဂျူလီယန်ဆရာအရင် shot တွက်တာလေအရင် shot တွက်တာအာ shot တွက်တာကောင်းနေအဲ့ဒါအရင်ကောင်းနေကြော်ဆိုးဟန် shot တွက်တာကိုခြေတက်ခြေနဲ့တာဂျူလီယန်ဆရာမှာ shot တွက်တာကျေးဇူးမတင်တဲ့ကမိုင်ရိုင်းတာအရန်ကြိုက်တယ်ဘာဖြစ်လို့လဲသိလားအနာကတ်လာလို့များတော့သူတို့ပြီးသွားတယ်ဆက်လာကိုကတတ်တော့ပါလားကိုစောက်စင်ညက်တက်လာကိုဘမလို့ပဲနေစောက်စင်တင်နေဆိုတော့အဲ့ဒါပဲကိုအိမ်တစ်လုံးက1 million တန်တဲ့အိမ်ဆိုသူတို့အလိုလိုလိုက်လို့သူတို့နှစ်ပြားမတန်ပြောလိုက်လို့ဖခင်က blessing ပေး7 million ဖြစ်သွားတယ်အိမ်ကြီးကအဲ့တော့အဲ့လိုလုပ်တာကောင်းနေကြောဆုံးရဘာဖြစ်လို့ဆိုတော့တတ်တော့တာနားလေလားအရန်တတ်သွားတာသူတို့အနာကတ်လာလို့များတော့သူတို့ဟိုဘက်ကဆရာတွေကိုပဲသွားပြီးတော့လို့ရဒီဘက်ကသူတို့လုံဝလာလို့များတော့ကိုကတတ်သွားတာအဲ့ဒါ main point အဲ့တော့အခုကြည့်ဒီနေ့ပစ္စည်းတွေရောက်တဲ့ခါမှလေလူတွေအကုန်လုံးပျော်ကြတယ်ရှိသမျှလူတွေအကုန်လုံးပျော်ကြတယ်အနံ့နေပွေးနေရပါဆရာအနံ့နေဒီအရာတော့ပွေးနေရပဲခန်းလုံးပဲတင်တဲ့ကြောက်တခန်းလုံးပွေးနေရပဲဘုံဟုတ်ဒီလူတွေပျော်ပြီးတော့ဒီပျော်ပြီးတော့ဒီပွေးကြိုင်နေရပဲအဲ့ဒါတော့ဘိုးဘွားတစ်ထည့်ရောက်လို့ရှိရင်သူတို့ဘလောက်ထိတော်မလေဘလောက်တည်တယ်အဲ့အမွေးနန်းကလေးစပြာခဲတာဝါအဲ့ရှူစေးအဲ့ရွှေထုတ်ဟာလေးဘလောက်တည်တယ်အမွေးနန်းကဘလောက်တည်ပြောမလဲပြီးအစားတော့အရန်ဟိုလေးဟောဖြစ်တာလေးမမှန်ကန်ကန်တဲ့လောက်တာလေးဆရာတာလနာမမှန်ကန်တော့သူတို့ကိုးတာမို့လို့လေအကုန်ချပြတယ်ဟောဖြစ်တယ်သူတို့ကဒီဘာမှကိုတင်နေမတင်နိုင်ဘူးဘာမှမလို့အပအပစင်တိုင်းအပစင်ကတရားဟောတယ်ခိုးတယ်သူများရှိတဲ့ပတ်စံကိုခိုးပြီးအသက်ရှင်နေရမောဟနဲ့ဆရာမောဟနဲ့ဒီနေရာလေမောဟမောဟဒီနေရာလေဒီနေရာလေဒီရတာသူပြန်လှည့်လို့မရတော့ main point ကဘာလဲဒီလားပြန်လှည့်လို့မရဘူးပြန်လှည့်လို့ကိုမရတာပြန်လှည့်လို့ပြန်လှည့်လို့မရတာလေသိလားဖျားလို့လေ level 2ပါလေလို့ success မရှိလို့ level 2အောင်ဆောက်ရှင် level 2လေဆိုတော့ဒီလိုအဲ့ဒါစက်တာနော် live ကိုကြည့်ရဘယ်သူမှဆိုအဲ့စကားကိုစက်တာအဓိကအချက်ကဘာလဲဒီလား level 2လေလှုပ်လိုက်တာ level 2ပါအဲ့ဒါသာပြော level 2အောင်မလို့ဖျားကိုဆွဲချဖျားကိုဂုံတိတ်ကချဖျားကိုဒီလုပ်ပိုးစိုးပတ်ဆက်လုပ်ဖျားကိုဒီနာမည်တက်ပြီးတော့ business လုပ်စီးပွားရှာအမှန်တော့တကယ်သူတို့တူတယ်ကမ်းနေကြတော့တကူမှမရှိတော့မရှိတော့ဘာမှမလုပ်နိုင်စရင်းနဲ့မရှင်းနိုင်အဲ့လိုမျိုးကြီးဖြစ်တကယ်သူနေရဲ့ဒေါက်တာဂျူလီယံကိုကြမြင်ပြီးတော့ပိုစင်တစ်ခါမြင်တတ်ကြည်ရင်ဝါဝတ်ချမ်းများရိုက်ရဲ့အတိုင်းပဲဖြစ်နာကုံကအကုံနာကုံကအကုံလုံးနာကုံကဒေါက်တာဂျူလီယံပဲကြတော့သူများကဘသူ့ကိုပေးတယ်ဘသူ့သူ့ကိုဘသူကဟောပေးတယ်အမွေးပစ္စည်းပေးအမှန်တိုင်းချပြနာ
သူတို့မအားလုံးတွေဖြည့်ပြလို့ရလားသူတို့မအားပြလို့ရလားအားမရှိဘူးခိုးထားတယ်လေဆရာခိုးထားတော့ပဲတွားရမှာလေခိုးထားတယ်မရဘူးဆရာဘယ်တော့မှတို့ချပြလို့မရဘူးအဲ့ဒါကိုမြေဆိုတော့ကျူးကျပုံဇပုံတစ်ခါတက်လာတယ်တစ်ခါလေးစောင့်တက်ပြီးတော့ဖြစ်တာစရရလေမောဘဗမာသာတိုင်းမှာမောဘဆိုတဲ့အမောင်းအမှန်ထင်တယ်အမှန်ကိုအမှားထင်တယ်နော်မောဘဆိုရင်မင်းကအမှားကိုအမှန်လို့ထင်တယ်အမှန်ကိုအမှားထင်တယ်ပြီးတော့ဘာဖြစ်လဲဆိုရင်ဘယ်ဟာအမှန်လဲဘယ်ဟာမှားလဲဆိုတာခွဲခြားမသိတော့ဘူးအဲ့ဒါမောဟအဲ့ဒါမောဟအဲ့တော့အဲ့မောဟဗမာသာတိုင်းမှာတကယ်ရှိလားဆိုတစ်ချက်ပဲပြောမယ်ဘာနဲ့စစ်လဲဆရာဆိုတစ်ချက်ပြောမယ်ခရိယာမှာကုသိုလ်အကုသိုလ်မရှိဘူးတဲ့ပြီးသွားပြီမှာအဲ့ဒါမောဟရဟုတ်လားမဟုတ်လားဖြစ်ခရိယာမှာကုသိုလ်ရှိလားမရှိတယ်အကုသိုလ်ရှိလားမရှိလားရှိတယ်ဟာကုသိုလ်နဲ့ကောင်းကင်ပုံမရဘူးနင်းကိုကုသိုလ်နဲ့ကောင်းကင်ပုံရောက်တယ်လို့ငါမပြောဘူးပြောမိတာပြောပြောဘူးဒါပေမဲ့သူတို့စိတ်ထဲမှာဖြစ်လေကုသိုလ်တွေအကုသိုလ်တွေကိုဘာဖြစ်လဲမပြောရအောင်မပြောအောင်နားလေလားအဲ့ဒါပါလေအဲ့ဒါမောဟလေမောဟပါလေမောဟလေမှန်လားလည်းမသိမှားလားလည်းမသိအမှားအမှန်ထင်တယ်အမှန်အမှားထင်တယ်လေနားလေလားအဲ့ဒါမောဟအဲ့တော့ကုသိုလ်လုပ်ရင်မဲအကုသိုလ်ကြီးဖြစ်တယ်ဆိုပြီးအုံနောက်ကြီးဖြစ်သွားတာလေနားလေလားဟေးငါတို့ခရီးရနေကုသိုလ်မလုပ်ရအောင်နော်ကောင်းကင်ပုံမရဘူးဆိုဟေးလွဲလွဲသွားတာငါတို့ခရီးရနေကုသိုလ်မလုပ်မရဘူးအလူမလုပ်ရဘူးအကုသိုလ်လုပ်ပြီးအလူလုပ်လဲဆိုရင်ယေရှုကိုစော်ကားရပြီးကောင်းကင်ပုံမကြောက်တော့အဲ့တော့ကုသိုလ်လုံးဝမလုပ်နဲ့နော်တည်တဲ့အထိသို့တော့ဆရာရဲ့ church ကိုဆရာရဲ့ ministry ကိုဆရာတို့ကိုစေဖို့တဖို့အလူငယ်လာပေးနော်ခိုးတာခိုးတာခိုးတာပြားတောင်းအသိန်းတော့အလူငယ်ပေးရမယ်နော်ဒါမဲ့ကုသိုလ်မလုပ်ရဘူးသူများမလှူရအောင်သူများမဆွေးရအောင်တော့ဆရာကြီးတင်တာတယုံညွန်းနဲ့ရအဲ့လိုယူသွားတာမြင်လာနားလေးလားနားလေးခိုးတာခိုးတာခိုးတာညပစံခိုးတာခိုးတာညပစံခိုးခိုးအရန်ခိုးအဲ့ဘာဖြစ်လဲဒီဘက်ကဂျူလီယန်တို့လှူပြီးဆိုရင်လေသူတို့မှယင်းနေကိုစောင့်နေတာနောက်ဖြစ်ဒီဝက်ချမ်းပြားတဲ့ကြိုက်ကိုစောင့်တာစောင့်တာဒီကေဝက်ချမ်းနဲ့ဘာလို့သူတို့ကိုအဲ့လိုမျိုးလာပေးတဲ့လူလုံးဝမရှိဘူးလေအခုကြည့်ဒီအလူမာဆိုရင်ဆရာလူဖို့အတွက်ဟလာဆရာအမလူပဲချစ်ခင်လေးစားရတယ်မခင်မပကြော်ဆိုရင်ဒါဆေးတိုက်ပိုင်ရှင်ဟလာသူကအုံနာပဲသူဆိုရင်ဟိုမောင်လေးရဲ့လှုပ်ပေးမယ်တဲ့အစင်းအသက်တည်ရွယ်ဘူးတွေကောင်းလို့လှုပ်ပေးတာဘာလို့အဖိုးဖွားတဲ့လူမာမလို့ဆိုလေအသက်တည်ကြီးပဲလှုပ်ပေးတာအနက်နေရာလေအဲ့ဒါလေးကြော်ဆွတ်တော့ခဏမွှေးနေတာပဲဆိုတာလေပွေးနေရဟုတ်တယ်မခင်ပပကျော်ရဲ့ဂျေဇူးသူလောက်ပေးတာဂျေဇူးတိတတ်ရမယ်နားလိုက်လားအဲ့ဒါပဲလေအဲ့တော့ဘာဖြစ်လို့ဂျူလီယန်ရဲ့ဘက်မှာလူတွေလာပြီးတော့ဒီလိုမျိုးလုပ်ပေးလဲဒီလူဟာလူကောင်းဒီလူကိုတတ်မိုးထားရမယ်ဆိုတာသိလားမသိဘူးလားလူတွေကတိတယ်ဒါပေမဲ့ခရီးယန်တွေတိတယ်ခရီးယန်ဆရာတွေကအဲ့လိုမျိုးရှိလားဘာမှမရှိတာမျက်စိအားစိတ်တင်နေတာအဲ့ဒါသင်္ကန်းသားယူအဲ့တော့ဘာဖြစ်လဲစောက်ဘွားပြက်ကောစောက်လိုက်ကဘာမှမရှိဘူးအဲ့ဒါမှမရှိမှခွေဖြစ်ကောအဲ့တော့ဒီစဉ်းစားရမှာခရိယန်တယောက်စဉ်းစားရမှာကခရိယန်မှာကုသိုလ်မရှိဘူးအကုသိုလ်မရှိဆိုတဲ့ topic ကိုခေါင်းနဲ့ထည့်လိုက်တဲ့ရက်ကလေးငါအကုခေါင်းနဲ့ဆင်းသွားတဲ့ရက်ဒေါ်လာဗမာဆရာတွေကဘယ်လိုတင်တာလဲကုသိုလ်လုပ်လိုက်တယ်သူတပားကိုလှူတာတွေတန်းတာတွေကုသိုလ်လုပ်လိုက်ရင်ပဲလေနင်ကနော်ယေရှုကိုစော်ကားတာနင်ငယ်ရဲ့ဆင်းရမယ်ဆိုဖြစ်သွားဟဲ့လွဲနေတာမှမဆိုင်သေတဲ့အထိလောက်ရတာကုသိုလ်ကအကုသိုလ်လည်းရှောင်သွားတာအကုသိုလ်ရှောင်ဆိုရင်မဆောင်ပါဘူးအကုသိုလ်ကဘာလဲဆိုခုနပြောသလိုမျိုးလူလိန်စရာတွေကိုအလူငွေလှူတာအကုသိုလ်ဟုတ်လားမဟုတ်လားဟုတ်ပြီလားဟုတ်တယ်အဲ့အကုသိုလ်ရှောင်ရမယ်ဆိုတာခေါင်းထဲရှိလားရှိအဲ့တော့ဘာဖြစ်သွားတာလဲလောဘလားဒေါသလားမောဟလားမောဟမောဟမောဟဗမာသာသနာတွေမှာအဲ့လေအခုဒီအော်တိုမာဟောမက်တရားဟောချက်ကိုလေမောဟများ heading heading လုံးဝမလားမသိမောဟလောဘလောနဲ့ဒေါသကိုလူတိုင်းနားလေ the main thing ကဘာလဲဆိုမောဟမောဟဟာအဲလူလိန်ဆရာတွေပတ်စံလူရင်အကုသိုလ်ဖြစ်တယ်ဆိုတာလေခေါင်းထဲလည်းမဝင်တော့ဘူးအကုသိုလ်ဆိုတာမရှိဘူးထင်ပြီးတော့လေပတ်စံနေပေးကုသိုလ်ဆိုတာမလုပ်ရဘူးခရိယန်တွေက brain wash လုပ်ခံရတယ်ကုသိုလ်ကိုလုပ်လိုက်ရင်ပဲကောင်းကင်နိုင်ငံတော်မရောက်တော့ဘူးယေရှုရဲ့သွေးတော်ကိုစော်ခါရကြတယ်အဲ့တော့နေကုသိုလ်မလုပ်မအောင်နော်ဟေးနေလူတွေကိုမလုံရအောင်နော်မကြွရအောင်နော်ဘာဖြစ်လို့လဲယေရှုကိုစော်ခါရအကြောင်းမှဆိုလို့နေကောင်းကင်ဘုံမရဖဲဖြစ်သွားမှဆိုလို့ငါတို့ကပြောနေတာမလုံရအောင်နော်ဆိုတော့ကြောက်စရာကြီးဆက်ဆက်ခိုးကြလေဆက်ကိုးသားဒီအမလူရဆိုရပတ်စံနေပါဖြစ်လေဆရာတို့ရဲ့ဖျားကြောင်ဆေးဖို့တို့လာထည့်ရမယ်เนาะဆိုလူတာဟိုဘက်ကိုကြတော့အလိန်နေတင်နာပြမှုတဲ့နေ့အချက်ကသူများစားရမယ်ဟာအစားတောက်စားရမယ်ဟာကိုဖြက်စီးလိုက်တဲ့ကြောင့်မလို့အလူပြတ်တာပြမှုနှစ်ပြီးတော့အဲ့ကို
เมียวรีจุยดาริหลุไรมุคเนี่ยเสียรูปพยาจังกูเซบุทโหหลัวมาสับเปียหมูตองเปียหมูตองกูเนี่ยจูหล่นทาคริมินอลเคสตองกูเนี่ยจูหล่นทาเนี่ยเสียเอามาเลยตาวิตาวิตองมาดีสุดตัวจีละเออเรามีก็มีเสียชีเลยเออดีดีสกับตัวแค่ไหนก็ไม่ยอมเองเฟซบุ๊กมาลูเลงเสียรีอันนั้นที่เชื่อหลุดสกัดทาวิโรเฟซบุ๊กมาโพสต์กันกันติดทาเนี่ยโพสต์เองดีพยาดีอะไรแบบเดียวโพสต์เองดีเดี๋ยวเขาจะดีกูตาวิตาวิ เสียเอาต้องอยู่บ้านสิลูกก็ไม่ตัวเองบาดเจ็บเลยสุดาเซนซ่าอาเมนทุกอย่างมันเบียวฮาเลลูยาอยู่ได้มันเบียวตายวิตายวิพยาต้องบ้านสิสุดเลยสุดก็ลงกูไปเบียวละเอริฮามาเป็นตัวนัดจัดตาคุกุสุลีตายวิตายวิคุกุสุตายวิตายวิตายวิคุกุสุตายวิตายวิเสียเอาพยาต้องมาสิทำให้แม่สาวน้องกำลังเส้นด่านเลยตายวิตายวิตายวิบาดเจ็บเลยสุดเลยพยาที่แกเอาจีบอยู่เฮ้ยงาบาลายนี่ก็มันเห็นมาตายวิตายวิพยาต้องอยู่บ้านสิ นาดาตุ้มยาปีเนี่ยตุ้มยาอมวยปีมาปงปีนาดาเกี่ยวกับพิษตาโคดาโรตาดนาพยาเนี่ยนามาตอมยอดีพยาโอเฟสเนี่ยพยาเลยโคดิพยาโอพยาเลยเยสุสุเรฮาพยาเลยโคดิตะโคดิเนี่ยมาเป็นอะไรเนี่ยพยาดีไลท์พยาเนี่ยพยาเต็มวันเลยป่วยเนี่ยสาวเขาเนี่ยมันไม่มีไหนเลยขนาดในจุเลียนในชั้นในเอลูเดียวพยาที่พยาทุเรียนเลยนะเจ็ดโมฮาสุเรฮามาดานาอุสุเนี่ยเราบาลเลยมุดเราบาลเลยมุดโมฮาอุสุระ เราเพื่อเปียวอะไรเนาะมองหาจะไปเลยมาเอาไม่รู้ที่ไหนมาเอาไม่รู้ที่ไหนทำแม่เนี่ยมาเล่าทำแม่เนี่ยเล่าที่ไหนส่วนเล่าผู้ทำมาเลยมาเล่าเอาส่วนเล่าเด็กเขาจะตีนายเนี่ยหามาชีโร่เราโมฮาลูกคอร์เรตินอะไรนี่จะวันเช้าเนี่ยยังไม่กูมาตัดนายเสียเรื่องใหญ่เนี่ยส่วนจะกูเปียวอะไรต้องจะพยายามดูที่การเล่าเนี่ยพาเล่าได้เลยส่วนเช้าเรื่อง เอริพี่อะไรสักเรื่องนี้เรามาดีไลฟ์ก่อนน้าทำบีมันไม่มีดอกสวยเลยตีได้เอลูจูเลียนเลยใช้ไลฟ์เปียทุเรศเป็นพี่อังเกตทุกดอกมาที่พี่อะไรคุณอะไรด่าโน้ตจูเลียนเลยใช้เดี๋ยวเขาจะได้ไลฟ์เดี๋ยวลาน้าทำหนึ่งปีตัวเรียพี่อังกูนี่น้าทำนี่นี่ไลฟ์มาไลฟ์มาเลยกูนี่สับปีน้าทำลมยาเรานี่สาวเส้นเรามาไม่ชิวอ๋อนี่น้าทำนี่เขาเนี่ยเรามาเหมือนมาจูเลียนเนี่ยเนี่ยพี่อังกูชอบอะไรก็อ่าเลิกด่าพี่อังเกตพาไปดูเลยคุ
never do as a person lonely Dorali. Diga Baladi La Piana do not never to do as a letter. Sweat Hara, so saying yes. You need a barbara board, I and also system, and you live a barbara. Come and may about a piano do not never do as a letter. ဆောက်စင်ရှိပါဘုရားသခင်ဘယ်လောက်ငါတို့လောက်တာလာပါငါတို့လောက်ဆောက်စင်ရှိပါဘူးဘုရားသခင်ကိုကြမ်းတောက်ထဲဆိုထက်တာအဲကြမ်းတောက်ဆိုရဲ့ဘောင်လေးထဲမှာပဲနေလင်ဝတ်ပြထွက်လို့မရအောင်ဆိုလောက်ထားတာလေဗယ်တူရဲ့လောက်တယ်ဆိုတော့အဲ့ဒါပဲအဲ့တော့မိန်းပွိုင်းရပါလေလေဗယ်တူရဲ့အကုန်လုံးကိုဘုရားသခင်ဘယ်လိုလုပ်လိုက်လဲရီပရိုဗိတ်တယ်မှာနေဖြစ်စီထားပြန်ကိုလဲလို့ကိုမရတာသူများရဲ့မထရ
သူတို့ကိုစေနာထားပြီးတော့ဂျူလီယန်ကိုအမွေပေးသလိုစိတ်နေပေးသလိုမျိုးပလက်တီနမ်နေပေးသလိုမျိုးရတာလေကြည့်ကြအောင်စိတ်နေပလက်တီနမ်နေရတာလေတော့ကမန်းလေးလေးတွေတော့မျက်လို့ရှိလာမှာသာသနာထဲမှာငွေလိုက်လိန်ခိုးရတယ်သူများရှိကခိုးထားတဲ့ပတ်စံနေနဲ့အိမ်နေထိုင်နေကားတွေဝယ်ထားတာ negative energy တွေပေါ်မှာနေနေရတာငရဲတွေပေါ်မှာနေနေရတာအဲ့ဒါလေသူတို့ကိုအဲ့ဒီဟာနေပြီးတော့ဘုရားသခင်မမြင်ဘာလို့မကြေရလဲဆိုရင်အဲ့ဒီမှာအဖြေပေါ်တယ်ဘာဖြစ်လို့လဲသိလားအဲ့ဒီဝယ်ထားတဲ့အိမ်ကြီးကလေသူများပတ်စံခိုးပြီးဝယ်ထားတဲ့အိမ်ဝယ်ထားတဲ့ကားကြီးကသူများပတ်စံခိုးပြီးဝယ်ထားတဲ့ကားကလေးတွေကို international school မှာသွားပြီးထားထားတဲ့ចောင်းစိတ်တွေကလေသူများရဲ့အလူငွေတွေခိုးပြီးပေးထားတဲ့ចောင်းစိတ်တွေလေလောက်ခိုင်းတာ10နှစ်နဲ့20ထားတာ record ယူတာ negative energy အပူ energy တွေအိမ်မှာလေထားထားတာဘာဖြစ်လို့သူတို့ဘုရားကိုစောက်စင်မရှိဘူးလောက်ထားတာကို short track ထားတာကို short track short track ကလေဗာကွာလေခါကွာလေဟုတ်တယ်ကွာခိုးကန်နေခိုးကန်ပြီးခံဆိုပြီးတော့ဖြစ်တာဒေါက်တာဂျူလီယန်လုပ်နေရကြီးကြည်စမ်းဆိုပြီးခံခိုင်းတာဘယ်လိုတာနာလုပ်ရလဲအဆက်ကြီးခွဲခါအဆက်ကြီးခွဲတာဂျင်ဝါကိုဒီလုံးဝကိုရိုက်ပြီးတော့ပြတာဖျားပြတယ်နော်ဒီပြဆရာအရန်ပြတယ်အရန်ပြရမှာလေဂျူလီယန်တို့ပြောတော့မှမြင်လာတာဂျူလီယန်လည်းမပြောမမြင်ဟုတ်တယ်ဆရာဘယ်သူမှမထီမဲမြင်ကိုပြုချင်းကိုမှခန္ဓာမူဆိုတဲ့စကားကိုယူလဲတော့လေပိတ်ပတ်ပြီး10ကောက်လောက်ပြောတော့မှလေအုံနောက်ကစာအလုံးလုံးဒါနဲ့မို့မြင်ကိုမြင်သူတို့ထင်တာပါလေဆိုယေရှုကိုယုံကြည်ထားရှင်သမ ्या ဖြစ်တယ်ကောင်းလို့တယ်ကောင်းငင်ဖို့ရောက်မယ်ဆိုလုံးဝမြတ်ကိုစဉ်းထားရတာအကုန်ဆိုသူတို့လက်မခံနိုင်ဘူးနောက်တစ်ခုကယေရှုကိုယုံကြည်တာတစ်ခုရဲ့နေပြီလားဆိုမပြီးဘူးနောက်တစ်နှစ်ခုရှိသေးတယ်ဆိုဟင်းဘယ်ဟာတွေထွက်လာလဲနာမဲမောဟတရားဟောကြကြရင်နောက်တစ်နှစ်ခုရှိသေးတယ်အဲ့နှစ်ခုရှိမှယေရှုတစ်ခုနဲ့မပြီးဘူးstep 1 step 2 step 3 တောင်းခုရှိတယ်ဟဲ့ငါတို့ကသိထားတာလေယေရှုရောင်တိပြီလေကောင်းကင်ဘုံတက်သွားဆိုနေ step 1မှာနေ step 2ရှိသေးတယ်နေ step 3ရှိသေးတယ်အဲ့ step 2နဲ့3နဲ့ပြီးမှနေရတာအဲ့ဒါကြီးပြောတော့ဟင်းသူ့ကြမှာပဲတားဘူးလေယေရှုရောင်ကြည့်မယ်ပြီးပြီပေါ့မပြီးဘူး step 2နဲ့3ရှိရဲ့မလီဘာကြီးထွင်အောင်မလဲမသိဘူးဆိုသိသိကျဲလဲလာနားထောင်လေ live ထဲမှာ blessing တော့ရမှာမဟုတ်ဘူးဆိုပြောွားတယ်မလားသူပေးနေတဲ့လူတွေသူဝိညာဉ်တော်စီးရှိတဲ့လူတွေပဲ blessing ရပြီးတော့အဲ့တရားဟုတ်ချက်ကိုနားလေတယ်နားလေရောက်တယ်ကြားတယ်နားလေတယ်ရင်ထဲမှာမျိုးစေ့ကြားတယ်ဘုရားသခင် seal မရှိဘူး holy spirit seal မရှိတဲ့လူတွေက julian နဲ့ဆက်တရားဟုတ်ချက်ကိုလည်းဘလောက်လာနားထောင်ကလုံးမကောင်းတဲ့ဝင်တစ်ခုမှလည်းမျိုးစေ့မကြ blessing ရမလားအဲ့ဒါပဲ main point အဲ့တော့ယေရှုကိုယုံကြည်တာတခုနဲ့ပြီးလာဆိုမပြီးဘူးနောက်တဲ့နှစ်ချက်ကြံသေးတယ်ဆိုဟဲ့ဘာရီလဲအမလေးသူ့ကြမှာပဲသာဘူးတယ်ပေါ့ယုံကြည်လိုက်ပြီးနေပြီရိုးလေးယုံကြည်လိုက်ပါဆိုမှထွက်လာအကုန်လုံးအဲ့ထွက်လာတာလို့ဇနားကျန်စကားပြောပြလဲမထွက်လာပြီးတော့မှလေကျန်တဲ့ step 2နဲ့ step 3ကိုလည်းပြောလိုက်တော့မှလေအော်အင်းပြီးပါတယ်လို့မလဲအေးသူပြောရလဲပြောပေါ့မဟုတ်ပါဘူးအန်တီရောဆိုအလုပ်တော့မယ်အဲ့ဒါဗမာလေအဲ့ဒါပဲစောက်စိတ်ရလဲမရှိဘူးစောက်မြက်ခွက်တွေကလည်းယုံကြည်အားစောက်စိတ်တက်တွေကလည်းအောက်မှာအိုက်ဖလိုရင်းနဲ့ run ကျေးဇူးတရားတည်တက်လားဆိုမသိဘူးဗမာကိုကျေးဇူးတရားတည်တက်ဖို့သွားမေးတယ်အမလေးကဘာတွေလေလာတွေနေပြီကဘာတွေဆယ်စင်းလောက်တစ်ဖြန်နဲ့တက်ကုန်ပွင့်သွားမယ်ကျေးဇူးတရားချေစလုံးမရှိဘူးဆိုတော့ main point ကဘာလဲဒီနေ့ conversation ရတဲ့ main point ကဘာလဲဒီကကတို့ဘာလုပ်နေရလဲဆိုရင်ဖျားနဲ့တို့နဲ့ level 2ရယ်ဆိုတော့တို့လုပ်တာ level 2ဆွဲချတာ level 2ရယ်ကိုကိုကိုတွေတွေးနေတက်သွားတာနော်အဲ့တော့ main point ကအခုဒီ live target ဒီမှာဒီစကားလေးတစ်ခုပြောမယ်ကျေးဇူးပြုရတက်ထားပေးပါဒီမေကုန်းတစ်ခုမပြေနိုင်ဘူးဆိုရင် Euro Express level ဒီ Sunday School level မှာပဲရှိတယ်။တို့နဲ့လည်း Euro ရေရှည်တွဲလို့မရဘူး။ Euro လည်းတို့ထားခဲ့မှာပဲ။အဲ့တော့ဘာလဲဆိုတော့ question 1 Heaven TV အခွေကိုဘာလို့မီးရှို့တာတွေလုတ်တာလဲ၆နှစ်ကန်တာတွေအမိုက်ပုံးနေထဲထဲတာတွေဘာဖြစ်လို့လုတ်တာလဲ answer ဒီမှာမပြေနိုင်ဘူးသူတို့တို့ရောက် hiking exactly hiking သွားမှာမလို့သူတို့မပြေနိုင်ဘူးဆိုတာသိလို့တခါလေးသိပေးတာ question heaven dvd ကိုဘာဖြစ်လို့ reject လုပ်တာလဲချိုးတာတွေဘာဖြစ်လို့လုပ်တာလဲ answer ans အိမ်နေရာကိုသူတို့မရောက်လို့အဲ့လိုမျိုးမေးလိုက် question ding ဆိုပြီးမေးလိုက် ding ဆိုပြီးပြန်မပြေနိုင်ဘူးလားအဲ့လိုကြံခဲ့မှာပဲကျွန်လည်းလည်း select မပါဘူးဘာလို့ heaven case ကအကြီးကြီးဖြစ်သွားတာလေ heaven case ကရှစ်လေးလုံး case ပဲတို့ရေး case ပဲအဲ့ဒီ case ကြီးဖြစ်သွားတဲ့ဟာတော့ခေါင်းထဲမှာအဲ့ဒီ point တစ်ခုထားမှမရှိဘူးဆိုရင်တော့ဖျက်ချလိုက်လိမ့်မယ်ဖျားပဲဖြစ်မှာတို့ဖြစ်မှာမဟုတ် question heaven ကိုသူတို့ပါလို့လို့လဲ answer ရှင်းရှင်းလေးဒီလေးလဲဆက်ပြောရတဲ့အဖြေလေးကလည်းရှင်းရှင်းလေးဘာလဲ heaven ခွေကိုလောက်တာလဲ question answer ans အဲ့ဒီနေရာကိုသူတို့သိရင်သူတို့မရောက်လို့မရောက်ဘူးဆိုတာသူတို့သိသွားလို့မရောက်လို့စိမ့်စိမ့် question number 2 survivor mode ဆိုတဲ့စကားကြီးကိုထုတ်ပြောတာဒီ seven salmon ကို knowledge ရအောင်လောက်ပေးဟိုဟာလောက်မယ်လို့ပြောတာဒီဘာဖြစ်လို့လောက်တာလဲsurvivor mode ကိုသူတို့ဘာလို့ထုတ်ပြောတာလဲငါတို့မှာဖခင်ခေါင်းအိုင်းလေခေါင်းအားပေါ်မခေါင်းအိုင်းကြံခဲ့ရင်လေငါတို့မှာ survivor mode ရှိတယ်လို့သူတို့ဘာလို့ထုတ်ပြောတာလဲသူတို့အပေါ်ကိုတက်လို့
Mayabu, Jenke Matru Tilo. Question Survivor Moshi de Ludru Balu Tobiole. ENS answer Ye diagomenema. ENS answer Turo Retramama Babu, Jenke Mazuratru Tilo. Or Joso and Tina Townes at Taumanoa. Throw look the question and answer. Heaven Quay Balu Lole. Answer through any arm, young Mamulu. Shinitarekama, the town in the Selima. Question. Question to a lie, the copy of the question, Bamigole. The survivor most of his glowing toilare, knowledge answer is glowing toilare, survivor most of his glowing toilare. Bapillo a survivor most of his glowing piatti in Porto like Dale. ENS answer, Rapture Madro, a poem, Yahoo, Jenga Mamma. The two such time, pity appeal, D. Natal Selima, pity appeal, D. Naku longa, a two way hola mapula. That's the same thing. The town's a time, Bapille, a bodro, dello, mea. ไอ้หยังโหลไม่ยောက်โหลณท่านน่ะเสร็จเลยดีเนี่ยมาอภิเอเอเอสก็เลยพาไปเลยแรปเจอร์มาตรุไม่ป่าวจังไงมาป่าวซีดะเมนพอยต์อภิณคุลงอตุดูเว้เปลี่ยนถั่วนี่ล่ะหุล่ะไม่ปูล่ะโอเคซาวซีเครทเนี่ยเอดา 2024 Survivor most of his galong of Pianki through Pazagani, Pazagani, Toku, Yokalaga. Record you are a Palo survivor, most of his galong of Pianki, Chama Bale, ENS Cabale, Retcher Madro, Jangi, Mesura, through Tigu, Truco, through Tide, Jangi Mesura, Truco, through Jangi Mesura, Tilo survivor, Moko, Tokyo, Da. Nali, not also hand. And 2016 or 2014, or Dila, Chinago, I think so to do the whole. ဟုတ်တယ်ဟုတ်တယ်ဟိုလီစပီရစ်ဒီပြောင်းရှော့တွတ်တာလေးဆိုတာရှော့တွတ်တာဖျောက်ရှော့တွတ်တာဒီလိုလိုက်တာလေစိတ်နှက်ကလေးဆိုတာစိတ်နှက်ကရှော့တွတ်တာဒီချက်ဟေဗန်နော်ဒီဗီဒီချက်မှတ်ပြီးရဟုတ်တယ်နော်ဒီဗီဒီချက်မှတ်ပြီးရဟုတ်ဒါပါပဲလေဒီမှာစိတ်နှက်ကစိတ်နှက်ကနော်အဲ့တော့ဒီ အဲ့ခုခုခုစကားပြောနေတဲ့ဘာဖြစ်လို့တော်လိလာဟေဗန်တော့ဒီဗီဒီတစ်ချက်တန်မွားဘာလို့ရှိလဲစိတ်စိတ်နဲ့ကတန်ဘူးအက်ဇက်တလီဘာလို့သူရွေးဝါးတဲ့မက်ဂနီဇမ်သူရွေးဝါးတဲ့မီဒီယမ်ကဘာလဲဆိုရင်ဒီဗီဒီအခွေအချက်နဲ့စိတ်နှကနဲ့သူရွေးပြီးလှန်စိတ်နှကကိုရွေးပြီးဟုတ်တယ်အဲ့ဒါအကြောင်းပြောတာဒီဖြစ်ကလေအယံပါတာနော်ပါတယ်နော်ဆရာပါတယ်သွားလုံးတို့မရဘူးအယံနဲ့ရှော့တွတ်
COVID mà những cô em à cô sẽ đi nó chụp với con này thì khen số hảo sắp xếp của hát tật quê à nó sẽ hát tật quê à hát tật yêu quê à ကိုဒီနေ့လာမှာနှစ်တည်းပဲဘာလဲဒါမင်းလေးဆရာပြောတဲ့နေမင်းပွားရင်ဘာလဲဒီလားလူတွေဥစ္စာပြောတဲ့နေမင်းပွားတခုပဲရှိတယ်ခုနလူမျိုးပေါ့ဟဲဗန်ခွေကိုဘာလို့မီရှုလဲမေးလိုက်လဲမဖြေနိုင်ဘူးလားကြံခဲ့ပြီးဖက်ကော့ပဲအဲ့ကြံခဲ့ကြံခဲ့တာနော်ကျူလဲလဲဆရာဝန်မနေရောညာရောနေနေပြီးတော့ကျူလဲလဲဆရာမိကုန်းတခုပဲမေးလိုက်တယ်ဟဲဗန်ခွေကိုဘာလို့မီရှုရာလဲလို့မေးလိုက်တယ်ခါမှာ
ုံသိနေရမှာအခု2024မှာ survivor mode ဆိုတဲ့စကားကိုဘာလို့ပြောခိုင်းလိုက်တာလဲထုတ်ပြောခိုင်းလိုက်တာလဲသူတို့ကြံခဲ့မယ် rapture မပါဘူးသူတို့ကြံခဲ့မယ်ဆိုတာသူတို့ကိုသူတို့သိလားမသိဘူးလားသိလို့သိတယ်သူတို့ကြံခဲ့မယ်ဆိုတာကိုသူတို့ကိုသူတို့သိလို့ survivor mode ကိုသူတို့ထုတ်ပြောလိုက်တာလဲဟုတ်လားမဟုတ်ဘူးလားဒီပြဆော့တွက်လို့ရလားမရဒါပေမဲ့ main point ကဘာလဲ question နဲ့ answer main မဖြေနိုင်လေအဲ့ဒါထားတော့မှာနော်ဖျားထားတော့မှာနေမရဘူးနေအဲ့လက်ပေါ်မှာနေခဲ့လို့ရတယ်ဂျူလီယန်လက်ရှယ်နောက်ကိုနေလိုက်လို့မရဘူးဘာဖြစ်လို့ဆိုနေဝေါ်မှာနေရနေရောညာနေဂျူလီယန်လက်ရှယ် respect မရှိဘူးနေမမှတ်ထားဘူးနော်ဖျားတကယ်မှတ်ထားပြီးချက်ကူချလိုက်တာဆရာဘာမှလုပ်လို့မရဘူး तू ခြံခဲ့သူခြံခဲ့လိုက်ရတာ तू ခေါ်ဆိုခေါ်သွားရတာဆရာပြောနားလဲလားအဲ့တော့ဒီနေ့ကနေညာလိုက်တဲ့အချက်ကြီးကရှင်းနေတာပဲ2016 2016 no heaven ကိုဘာလို့မရှိလို့လဲ question answer သ
တို့တို့အိမ်နေအောင်မရဘူးဆိုတာတို့ကိုတို့သိလားမသိဘူးလားမရဘူးသိတယ်လို့သိတယ်2024မှာ survivor mode ဆိုတဲ့စကားကိုဘာဖြစ်လို့ပါစကားနေထုတ်ပြောခိုင်းတာလဲ question answer ချာမှာသူတို့မသူတို့ raptor မှာမပါဘူးကြံခဲ့မေဆိုတာကိုသူတို့ကိုသူတို့ဒီလိုဒီလို Okay ဒီလောက်ပဲပြောမယ် hiking သွားလိုက်အောင်မယ်ဟိုတရားဟောတဲ့ခါကျရင်ဒါတွေအကုန်လုံးပြန်ပြီးတော့ပြပြပေးမယ်နော်